မင်္ဂလာပါခင်ဗျာ NGO သတင်းဌာနကနေပြီးတော့ပြန်လဲကြိုးကြိုးလိုက်ပါတယ်ခင်ဗျာကျွန်တော်တို့အခုတင်ဆက်ပေးသွားမယ့်အစီအစဉ်ကဆိုရင်တော့ဗောနော်ကျွန်တော်တို့ဒါရွက်ကပွဲအနိုင်ရမြို့သားဒီမိုကရေစီအဖွဲ့ချုပ်အနေနဲ့ဗောနော်ဒါအဓိကတာဝန်အရှိဆုံးဖြစ်လာတယ်ဒါမြို့သားညီညွတ်ရေးခေါ်ကျွန်တော်တို့မြို့သားပြန်လဲတင်းမြဲရေးလုပ်ငန်းစဉ်တွေကိုလက်တွေ့မှာအကောင့်ထဲပေါ်ဆောင်ရွက်နိုင်ဖို့ရတဲ့အတွက်ဗောနော်အရေးကြီးတဲ့ဘလိုမူဝါဒမျိုးတွေကိုဒါပြောင်းလဲမဖြစ်မနေပြောင်းလဲဖို့လိုအပ်နေမလဲဆိုတဲ့အကြောင်းအရာတွေကိုပေါ့နော်ကျွန်တော်တို့ဒါချင်းမြူသားကွန်ကရစ်ပါတီရဲ့ဥက္ကဋ္ဌဖြစ်သူပေါ့နော်ဒေါက်တာအမ်ဂေါ်လာနဲ့ကျွန်တော်တို့တိုက်ရိုက် live အနေနဲ့ဆက်သွယ်မြင်မြန်ဆွေးနွေးတင်ဆက်ပေးသွားမှာဖြစ်ပါတယ်ခင်ဗျဟုတ်ကဲ့ဆရာမင်္ဂလာပါခင်ဗျဆရာဟုတ်ကဲ့မင်္ဂလာပါဟုတ်ကဲ့ပါဆရာဆိုတော့ဆရာကျွန်တော်တို့ဟိုပထမဦးဆုံးမေးခွန်းအနေနဲ့ကတော့ဆရာအဲနိုင်ငံရေးလည်လာတုံ့တက်သူအချို့အနေနဲ့ကကြတော့လေအခုဒါအမျိုးသားညီညွတ်ရေးအစိုးရဖွဲ့စည်းရေးပဲပြောပြောအမျိုးသားကျွန်တော်တို့ပြန်လည်တင့်မြတ်ရေးအတွက်ပဲပြောပြောပေါ့နော်ကျွန်တော်တို့ဒါဟိုအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ရဲ့ပြည်ထောင်ခါမှာတက်မတော်ရဲ့ဆရာတို့တိုင်းရင်းသားနိုင်ငံရေးအင်အားစုတွေရဲ့နောက်ဒီမိုကရက်တစ်အင်အားစုတွေရဲ့ပေါ့နော်ဒါဘက်ပေါင်းဆောင်အနေနဲ့ဒါတိစောက်နိုင်မှဆောင်ရွက်နိုင်မှဖြစ်လိမ့်မယ်လို့ဆိုတဲ့ကောက်ချက်ချမှုတွေတုံ့တက်မှုမျိုးတွေလည်းရှိပါတယ်ဆရာအဲ့ဒီတော့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်အခုတာဝန်အဓိကဆောင်ရွက်ရမယ်အမျိုးသားညီညွတ်ရေးအမျိုးသားပြန်လည်တည်မြဲရေးဆိုတာကဘလို့ structure မျိုးဘလို့ပေါင်မျိုးနဲ့များဒါအခြေအနေကရှိနေတာတုံးဆိုတာကိုဆရာရဲ့ရည်ပူအားအမြင်သုံးသပ်ချက်လေးကျွန်တော်တို့စသည်လိုပါတယ်ခင်ဗျာဆရာဟုတ်ကဲ့ဗျာပထမဆုံးကျွန်တော်တို့သိရမှာကဘာလဲဆိုတော့အမျိုးသားညီညွတ်ရေးကိုနော်ဘသူတွေနဲ့လုပ်ပါလဲပေါ့နော်ဟုတ်ကဲ့ဘသူတွေနဲ့လုပ်ပါလဲနောက်တစ်ခါဘသူတွေနဲ့မတက်မမြတ်ဖြစ်တာလေအဲအဲ့ခါကျွန်တော်တို့အရင်သိရနော်ဟုတ်ကဲ့အဲ့ဒါတစ်ချက်နောက်တစ်ချက်ကကြတော့ဘာလဲဆိုတော့ဘလို့ပုံစံလုပ်မလဲဆိုတော့အဲ့နှစ်ချက်ကိုကျွန်တော်တို့သိပြီဆိုရင်ကျွန်တော်တို့ချင့်ကပ်တာနည်းနည်းလွှဲတယ်ပေါ့နော်ဟုတ်ကဲ့အဲ့တော့အခုကတော့မျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD အနေနဲ့ကတော့ဘာလဲဆိုတော့ဘသူတွေနဲ့လုပ်မလဲဆိုတဲ့အပေါ်မှာသူကအဲပထမ9နှစ်ပေါ့2015မှာသူက bias ဖြစ်သွား bias ဖြစ်တယ်ဆိုတာတဖက်ကိုပါသွားတယ်ပေါ့နော်အမှန်တော့ဖြစ်တဲ့နာခုနပြောသလိုပဲဒီလက်နက်ကိုင်အဲမြန်မာတပ်မတော်ပေါ့နော်မြန်မာတပ်မတော်အပိုင်းနောက်တစ်ခါဘာလဲဆိုတော့ democratic အုပ်စုတွေနောက်တစ်ခါဒီနယ်လူမျိုးစုတွေရဲ့အုပ်စုများနော်အဲ့မှာမှကျွန်တော်တို့ကပေါ်တဲ့နိုင်ငံ institution အုပ်စုရဲ့နောက်တစ်ခုကပါလဲဆိုတော့ဒီ EAO လို့ခေါ်တဲ့ ethnic arm group စီအဲ့လိုသူရဲ့အဲသူလုပ်ရမယ့်အစုအဖွဲ့လေးအဲ၄ခု၅ခုလောက်ရှိတယ်အဲ့ဒီအပေါ်မှာသူက2015ကနေပြီးတော့2020မှာသူကဘာကိုတည်လိုက်လဲဆိုတော့ဓာတ်ရက္ခိုင်အစုအဖွဲ့တွေကိုပဲသူကအဓိကတည်လိုက်တဲ့သဘောကိုကျွန်တော်မြင်ရအဲ့တော့ဘာလဲဆိုတော့ခုနနံပါတ်1အချက်ဖြစ်တယ်ဘယ်သူတွေနဲ့လုံမလဲเนาะဘယ်သူတွေနဲ့မတက်မမြတ်ဖြစ်တယ်လဲဆိုတော့အခြေအရကအဲတစ်ဖက်ကိုပါသွားတဲ့အတွက်ကြောင့်ဟိုအခြေအရလမ်းကြောင်းလေးတွေပျောက်သွားပါဘောเนาะပျောက်သွားတယ်နောက်တစ်ချက်ကရောထွေးသွားတယ်အဲ့နှစ်ချက်ကြောင့်ကျွန်တော်ကဘာသွားမြင်ရလဲဆိုတော့အဲဒီအမျိုးသားပြန်လည်တက်မြတ်ရေးကအောင်မြင်တဲ့လောက်မအောင်ဘူးဒီ၅နှစ်တက်နောက်တစ်ချက်ကကျွန်တော်တို့ကရွေးကောက်ပွဲဒီမိုကရေစီတွားတဲ့အတွက်ကြောင့်မို့ရွေးကောက်ပွဲဤနည်းပဲအစိုးရအဆုံးဖြတ်နေကျွန်တော်တို့ကတွားတဲ့နေရာမှာ2020မှာနိုင်မယ်မနိုင်ဘူးကမတည်ကြဘူးလေဟုတ်ကဲ့ဒါချက်ချင်းပြောလို့မရဘူးနော်ကြိုပြီးလည်းပြောလို့မရဘူးတိကျပြင်ဆင်ရတယ်အဲ့တော့၅နှစ်တက်တန်းမှာသူနိုင်ရတဲ့၅နှစ်တက်တန်းမဲ့တရားကသူကကျွန်တော်တို့ကအဖြစ်အဖြစ်ကျွန်တော်တို့တွေ့ရတကယ်လောက်အောင်ပါဒီ၅နှစ်ပဲနောက်9နှစ်ကမတည်ကြဘူးဒါပေမဲ့အခုသူဆက်နိုင်တယ်ပေါ့နော်ဆက်နိုင်တယ်ဆိုတော့သူက range က10နှစ်ဖြစ်လာတယ်ဒါပေမဲ့သူတကယ်ပထမစီစဉ်တာက9နှစ်အထဲမှာပဲသူကဒါကိုရအောင်စီစဉ်ရတဲ့သဘောကိုမြင်ရတယ်အဲ့တော့ time frame ကတူတူလေးပဲအဲ့ time frame တူတူလေးမှာနော်ဘယ်လိုအောင်မြောင်လုပ်မလဲဆိုတဲ့ဟာကအရေးကြီးလာတယ်ပေါ့နော်ရေးကြီးလာတဲ့အပိုင်းမှာပထမဆက်စားခြင်းဘယ်သူတွေနဲ့လုပ်မလဲဆိုတဲ့အဖြေမှာဟိုလွဲသွားတဲ့အတွက်ကြောင့်မို့ဘယ်လိုလုပ်မလဲဆိုတဲ့မူဝါဒချင်းကမူပိုင်းပေါ့
ဘလို့လို့မလဲဆိုတော့ technical approach လို့ခေါ်တယ်အဲအဲ့အပိုင်းဒီမှာလွေးတာတော့ကျွန်တော်တို့ဟိုတွေ့ရအဲ့တော့ကတည်းကဒီ9နှစ်မှာမအောင်မြင်ဘူးပေါ့ကျွန်တော်တို့အဲ့လိုမျိုးကျွန်တော်တို့သုံးသပ်လို့ရတယ်ဟုတ်ကဲ့အဲ့တော့ဘလူးရီနက်လုံမလဲဆိုတဲ့နေရာမှာခုနကျွန်တော်ပြောပေါ့သူ့ရဲ့ဒီမျိုးသားပြည်လည်းတက်မြောက်ရေးဆောင်ရည်ရင်သူ့ရဲ့ opposition ပေါ့တခြားစန့်ကျင်ဘက်အုပ်စုကအ ਨੇ စုံကျွန်တော်တို့သုံးအုပ်စုတွေ့ရတယ်ဟုတ်ကျွန်တော်တို့ဒီမှာထဲမှာပဲ democratic အုပ်စုတွေတတ်တတ်ရှိနေတယ်ဟုတ်ကဲ့နောက်တစ်ခါ independent အုပ်စုရှိမယ် independent အုပ်စုရေနောက်အုပ်စုကြီးကျွန်တော်တို့ခွဲမယ်ဆိုသုံးစုပေါ့နော်လက်နက်ကိုင်အစုလက်နက်ကိုင်အစုမှာမြန်မာ democracy မျိုးအေးအိုရှိဟုတ်ကဲ့ဒါတရားရေ sector သုံးခုကြီးအုပ်စုကြီးသုံးခုမှာသူတကယ်တမ်းအချင်းကလိုက်တာလက်နက်ကိုင်အုပ်စုတို့အချင်းကလိုက်တယ်အဲ့ဒီအခါမှာကျွန်တော်တို့မြင်တာဘာသွားမြင်လဲဆိုတော့နော်ကျွန်တော်တို့ဒီမိုကရေစီသဘောတရားရတော့လည်းကောင်းတော့ကျွန်တော်တို့ဒီ electoral ဒီမိုကရေစီစနစ်နဲ့ကျွန်တော်တို့ youth of sense နဲ့အားတိုင်းအစိုးရဖြစ်လာတဲ့အတိုင်းအတာမှာသူရဲ့တကယ်အခြေခံသဘောတရားလူထုပဲပြည်သူလူထုဖြစ်တယ်ပြည်သူလူထုကိုအခြေခံမဲ့အတိုင်းအတာမှာเนาะကျွန်တော်တို့ကလက်နက်ကင်ဘက်ကိုသူကအခြေခံလိုက်တဲ့အတွက်ကြောင့်သူကအောင်မြင်မှုမရဘူးလို့ကျွန်တော်မြင်ရတယ်အဲ့တော့အမျိုးသားဒီမိုကရေစီဖွဲ့ချုပ် NLD ရဲ့နော်မြို့သားပြည်လည်းတင့်မြတ်ရေးနော်ညီညွတ်ရေးပေါ့နော်မြို့သားညီညွတ်ရေးပေါ့အဲ့ညီညွတ်ရေးကိုအခုဒီ9နှစ်မှာတော့ဘယ်လိုချင့်ကပ်လဲ။ဟောသူကဘသူတွေနဲ့ဆက်လုပ်မလဲဆိုတာကိုပဲပြန်ပြီးအေးကြောက်ရမယ်သဘောရှိတယ်။အဲဒါပေမဲ့သူကအဲ့မှာပြန်ကြောက်ရမယ်အတိုင်းတာမှာသူက clear cut မလုပ်အခုဒီ2021နဲ့2025အဆိုးပါပေါ့နော်။အခုလောလောဆယ်သူရဲ့ပြစ်ခေါ်ချက်ပေါ့နော်ကျွန်တော်တို့ပြီးခဲ့တဲ့လည်းလို့မှာ73ရက်ကသူကြီးညာတဲ့ဟာအဲ့ဒီဟာရဲ့သဘောတရားရဆိုရင်သူကဘာလဲဆိုတော့ကျွန်တော်တို့ဟိုသကဥသားနဲ့ဟာပေါ့ဒေါက်တာမျိုးညွတ်တို့စီစီဒေါက်တာမျိုးညွတ်တို့ပြောတဲ့သကဥသားရဆိုရင်သူကဘာလဲဆိုတော့နေရာပေးခြင်းနဲ့သူကချင့်ကတ်တောင်တွေ့ရတယ်အဲ့မှာလည်းနှစ်ပိုင်းကျွန်တော်တွေ့ရတယ်နေရာပေးပြီးတော့မှာကျွန်တော်တို့မျိုးသားပြည်လည်းတင်းမြဲရေလုံးမှာတာတုံမို့ဘဝရပိုင်းကျွန်တော်တို့ကတဲ့မအောင်လုံးလားဆိုတော့နှစ်ပိုင်းပြန်တွေ့ရတယ်ဘရဆာကလေးကဘယ်သူနဲ့လုံမလဲဆိုတဲ့အပေါ်မှာခုတတိ clear cut မဖြစ်တဲ့အတွက်ကြောင့်သူဟာကဒီနှစ်ပိုင်းမှာနေရာပေးခြင်းအပိုင်းကိုကိုရိမ့်တရာလို့ကျွန်တော်ကတော့အဲ့လိုမြင်နေတယ်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ဆရာအဲ့ဒီတော့ဆရာလက်ရှိအနေအထားမှာဆိုရောဆရာကျွန်တော်တို့ဒါရွေးကောက်ပွဲဒါ PP ဂျင်းကာလာမှာပဲကျွန်တော်တို့ဒါဖက်ဒရယ်ပြည်ထောင်စုတိဆောက်ရေးအတွက်ဒါအတူတကွလက်တွဲဆောင်ရွက်ကြမယ်လို့ဆိုပြီးတော့ကြေညာချက်တစားမျိုးသားဒီမိုကရေစီဖွဲ့ချုပ်ဘက်ကထုတ်ပြန်ပြီးတဲ့နောက်ပိုင်းမှာဆိုရောဆရာဒီဟာရဲ့ဒီကြေညာချက်ဒီပြီးတဲ့အခါမှာဒါမျိုးသားညီညွတ်ရေးလက်တွေ့အကောင့်ထဲပေါ်ဆောင်ရွက်နိုင်ဖို့ဟာတွေအတွက်ဒါဆွေးနွေးမှုတွေကမ်းလှမ်းမှုတွေပေါ့နော်ဒီဟာတွေကို follow up အခုကျွန်တော်တို့ဒီကနေ့အချိန်ထိပေါ့ဆရာအဲ့ဒီအပိုင်းတွေမှာဆိုရင်ဘလောက်ထိရှေ့ရောက်လာတာမျိုးကိုဆရာတို့တွေ့ရလဲပေါ့ဆရာဒီပကတိအနေထားမှာဒါလေးလည်းသိလို့ပါတယ်ဆရာโอเคအခု노마시ရဲ့ကနေအခုဒီနေ့ဒီဇင်ဘာ1ရက်ရှိပေါ့ဟုတ်ဇာတ်ရမှာစုစုပေါင်း73ရက်လို့မြောက်ပြီးနှစ်ပတ်ပေါ့နော်ဟုတ်within 2 weeks ပေါ့နော်နှစ်ပတ်အတွင်းမှာသူဆောင်ရွက်ချက်ကတော့လောလောဆယ်တော့ဒီကျွန်တော်တို့အနိုင်ရပြီးတခြားပါတီနဲ့တော့လကောင်းနော်အနိုင်မရနိုင်ငံရေးတခြားအုပ်စုတွေနဲ့တော့လကောင်းလောလောဆယ်တိတိကျကျကျွန်တော်ကန်လန်းနာတွေဆွေးနွေးတာတွေမဆတဲ့ဒါပေမဲ့အနိုင်ရပါတီအခြေမှာတော့ဘလို့အတွေ့အကြုံမှာစကားပြောလို့တော့ကျွန်တော်မသိဘူးပေါ့နော်အဲ့တော့ဒါပေမဲ့သကုသားနဲ့အနေထားတော့ကျွန်တော်ကြည့်ရတာတော့အမျိုးသားပြည်လည်းတင့်မြတ်ရေးအစိုးရဆိုတဲ့စကားကိုသူကသုံးတယ်အစိုးရဆိုတဲ့ executive role ကိုသူကအဓိကထားပေါ့အချို့ရေးပိုင်းတော့အချို့ရေးပိုင်းမှာသူအရင်အဲနည်းနည်းလေးသူစဉ်းစားနေသလားစဉ်းစားနေသလားဆိုတဲ့အပိုင်းလေးတော့တွေ့ရတယ်ဒါပေမဲ့ပြောရမှအချိန်ကတော့စောသေးတယ်နှစ်ပတ်ဆိုတဲ့အတိုင်းတော့မှသူတို့ထဲမှာတော့ဝင်နေပြောရင်အဲဘာမှရှင်းရှင်းပြပြသူလုံးလုံးမရသေးတဲ့အနေအထားပါဒီအချိန်တိုင်းတာကျွန်တော်အနေနဲ့တော့ဒီလိုပဲမြင်ပါသေးတယ်ဟုတ်ကဲ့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 ဆရာအဲ့တော့ဆရာဒီတိုင်းသားနိုင်ငံရေးအင်အားစုတွေဘက်ကဆိုရင်ရောဆရာဒီကန်ဒီအကြောင်းကြားလွှာပဲကျွန်တော်တို့ပြောရမလားကန်လန်းချက်လို့ပြောရမလားအဲအဲ့ဒီဟာကိုကကျွန်တော်တို့ကဒါတော်တော်ဟိုဘယ်ဟိုအဓိပ္ပာယ်ဖွင့်ဖို့ဟာတော့ကကျွန်တော်တို့ကဟိုနည်းနည်းခက်ခဲနေတော့ဆရာအဲ့ဒီဟာအပေါ်ကိုဟိုထည့်သွင်းစဉ်းစားပြီးတဲ့အခါမှာဆောင်ရွက်မှုအပိုင်းနေမှာဆိုရင်ရောဆရာဟိုဆရာတို့ဒါပြောလို့ရသလောက်ပေါ့ဆရာအဲ့ဒီအပိုင်းနေလဲကျွန်တော်တို့နည်းနည်းလောက်ပြောပြပေးစေလို့ပါတယ်ဆရာ
ကျွန်တော်ပြောလိုတာကတော့ခင်ဆက်ဆက်ပေါ့နော်ဟုတ်ကျွန်တော်သိရတယ်လားကတော့ဒီပြည်ပနိုင်ငံအုပ်စုတွေကအဲတိုင်းဒီဘက်ကပြည်နယ်လူမျိုးစုနိုင်ငံအုပ်စုတွေနဲ့ပတ်သက်ရင်ရှင်းရှင်းပြပြပြတော့မှတို့မလို့ဟုတ်အဲပြောလိုတာကတော့အမြဲတမ်းစကားနှစ်ခွတို့လှုပ်လှုပ်ထားတယ်အခုဒီဖိတ်ခေါ်ချက်ကကမ်းလှမ်းချက်လို့လည်းအဲပြောလို့မရဘူးဖိတ်ခေါ်ချက်လို့လည်းပြောလို့မရဘူးငါတို့တော့ဒီမျိုးသားပြန်လဲတင့်မြိုက်ကြီးเนาะအဆိုးအဖွဲ့မယ်ကွာဆိုတော့ဟာတော့ပဲပြောတာပဲရှိတယ်ဘယ်လိုလုပ်မယ်ဆိုတော့ how to do ပေါ့ how to do မပါဘူးဘယ်လိုဖြည့်ရှင်းမလဲဘယ်လိုဆောင်ရမလဲဆိုတော့အရေးအငွေကိုမပါသေးဘူးမပါသေးဘူးဆိုတော့ဘာသဘောလဲဆိုတော့ငါတို့ကတော့ဒါပြောလိုက်ပြီးမင်းတို့ဟိုစဉ်းစားကြပေါ့ဆိုတော့ပုံစံမျိုးဖြစ်အဲအဲ့ဒါကလည်းနည်းနည်းတော့ဟိုခက်တယ်ပေါ့เนาะခက်တယ်အမှန်ကတော့အဆိုးအဖွဲ့မယ်အနိုင်ရပါတီတရားကမဒီချိန်မှာဆိုရင်တိတိကျကျပြောရမယ်အဲဟိုခက်တာကဒီ NLD A ပါတီရဲ့အဲသူ့ရဲ့သဘောထားကဘာလဲဆိုတော့ဟို2015ခရီးကနိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်တော်ဆက်စုကြီးကပါလို့တယ်ဆိုတော့ဒီ electoral mandate ကိုနော်ရွေးကောက်ပွဲနော်mandate ကိုပဲသူကအဓိကထားလို့ရှိတယ်အဲ့ဒါကဘာလို့ကျွန်တော်တို့အမြင်ရဆိုရင်တော့နည်းနည်းလေးလွဲတယ်။နိုင်ငံရေးပါတီတစ်ခုနိုင်ငံရေးအင်စတီကျူရှင်းတစ်ခုကအနိုင်ရတာမရတာထက်သူကလူထုဘက်မှာသူကဘယ်လောက်ယက်တီရဲ့ပုံမှာပဲသူ့ကိုအကဲဖြတ်ပြီးတော့တံမိုးဖြတ်ရဖြစ်တယ်။နိုင်ငံရေးပါတီတစ်ခုရဲ့ယက်တီချက်ကရွေးကောက်ပွဲအောင်နေတစ်ခုတည်းမဟုတ်ဘူးပေါ့နော်။အဲ့ဒီဟာကိုအဲ့ဒီ meaning ဆိုပို့ပြီးတိမယ်နိုင်ငံရေးသဘောတရားတိမယ်ဆိုရင်တော့ဒီကိစ္စကနည်းနည်းလေးပုံနိစ္စဒါပေမဲ့သူကပါလဲဆို electoral mandate ကိုပဲသူကအဓိကထားပြောတဲ့ကြောင်းပြဿနာကအခု NLD ကဒီ2021မှာ landslide သဘောမျိုးနောက်ထပ်82ရာခိုင်နှုန်းလောက်တူနိုင်တယ်ဟုတ်ကဲ့2019တော့84ရာခိုင်နှုန်းပေါ့နော်အဲ့ဒီနေနေထားမှာသူတိုးလာတဲ့ဟာကပို့ပြီးတော့မှစွန့်ရည်ကြီးကောင်းလာဘာကြောင့်လဲဆိုသူက electoral mandate ကိုပဲသူကအဓိကထားပြောတဲ့ကြောင်းကိုကျွန်တော်တို့ရဲ့အမျိုးသားပြည်လေတင့်မြတ်ရေးကမဲတိတ်ဖြစ်ခြင်းမဖြစ်ခြင်းနဲ့မဆိုင်ဘူး။အဲ့ဒါကတေးချာတိဖို့လိုတယ်။ဒါလူမျိုးစုဟိုနိုင်ငံရေးအုပ်စုတွေရဲ့နော်နိုင်ငံရေးခံယူချက်က electoral mandate ပုံမှာရွေးကောက်ပွဲနဲ့ကိုစားပြုပုံမှာသူကအဓိကမထားဘူး။သူကဘာလဲဆိုတော့သူတို့ရဲ့လူလားတဲ့နိုင်ငံရေးမူဝါဒတွေဖြစ်ခြင်းနဲ့ federalism တွေပုံမှာပဲချစ်ကပ်တာဖြစ်တယ်။အဲ့တော့ကျွန်တော်တို့ကမူဝါဒပိုင်းချင်းကမူဝါဘူးအရေးကြီးတယ်အဲကျွန်တော်တို့ခုနကဘောကိုစားပြုမှုအပိုင်းပေါ့ရုပ်ောက်ပဲကိုစားပြုမှုအပိုင်းကိုချင်းကတ်တယ်ဒီ NLD ရဲ့အယူဆကနည်းနည်းလေးလွဲနေတယ်လို့ကျွန်တော်တို့အလိုမြင်တယ်ဟုတ်ကဲ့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 ဆရာအဲအဲ့ဒီတော့ဆရာကျွန်တော်တို့အရင်နှုန်းကလိုပဲပေါ့နော်ကျွန်တော်တို့ဒါငြိမ်းချမ်းရေးလုပ်ငန်းစဉ်နဲ့တွဲဖက်ပြီးတဲ့အခါမျိုးတွေမှာစင်စားမှုကအဓိကသွားကြပြီးတဲ့အခါမှာပေါ့နော်ဒီဘယ်လိုပြောမလို့ကျွန်တော်တို့ NCA ပြင်ပကပြင်ပမှာပဲရှိနေသေးတဲ့လက်နက်ကင်ဖွဲ့အစည်းတွေနဲ့မြူသားပြက်လေတင့်မြတ်ကြီးကသွားပြီးတဲ့အခါမှာအလေးတာခဲ့မယ်ဆိုလို့ရှိရင်လေဒီ NCA ထိုးထားပြီးသားအဖွဲ့တွေရောပြီးတဲ့အခါမှာဒီရွေးကောက်ပွဲနိုင်ငံရေးလမ်းကြောင်းကိုရှောက်လန်းနေကြတဲ့အင်အားစုတွေအပေါ်မှာဒါမြူသားပြက်လေတင့်မြတ်ကြီးညီညွတ်ရေးကตั้วပြီးတော့မြာအလေးပေါ့သွားခဲ့မယ်ဆိုရင်ရောဆရာဘယ်လိုမျိုး effect တွေဖြစ်လာနိုင်လိမ့်မယ်လို့ဆရာတို့အနေနဲ့ဆိုမှန်စာမိတာမျိုးသုံးသပ်မိတာမျိုးတွေရှိပါမလဲဆရာအဲ့ဒီပြဿနာကအခုတော်တော်လေးစိုးရတယ်လို့ပြောရမယ်အကြောင်းလဲဆိုတော့မြို့သားပြည်လည်းတင့်တမြည်ပဲပြောပြောငြိမ်းချမ်းဖြစ်စေမယ်ပြောပြောကျွန်တော်တို့ NC Italy တခုတည်းဆိုတဲ့ဟာပြောတယ်မှန်တော့ NC ဆိုတာ Nationwide Ceasefire Agreement ပဲအမှန်တော့တပီလုံးအပြစ်ခတ်ရစည်းပဲအဲ့ရစည်းပုံမှာမှာဘာကိုဆင်ခဲ့လိုက်လဲဆိုတော့ခုနနိုင်ငံရေးသဘောတူညီချက်တချို့ဟိုတွတ်တွင်းလိုက်ပြီးတော့မှကျွန်တော်တို့ကဘာလုပ်လဲဆိုတော့ကြာကာလနော် transitional period ရဲ့လောက်ရမဲ့ဟာတွေနှစ်ဖက်တက်တွေဆောင်ရမဲ့ဟာတွေတချို့သဘောတူညီချက်တွေတွတ်တွင်းတယ်နောက်တစ်ခါ political dialogue တွေလုပ်ဖို့အတွက်နိုင်ငံဆွေးနွေးမှုတွေလုပ်ဖို့အတွက် framework တွေဟိုဘက်က roadmap တွေလုပ်လိုက်ပြီးနည်းနည်းရှုပ်သွားတာလို့ကျွန်တော်တို့မြင်တယ်အဲ့တော့ဘာလဲဆိုတော့ဒီနေရာဖြစ်စင်တိုင်းမှာကျွန်တော်တို့သိထားဖို့ကပါလဲဆိုတော့အခုကအဲ့လိုတွေလှုပ်လိုက်တဲ့အတွက်ကြောင့်မထိုးတဲ့လူကနော်ခုနကဘုံမြတ်ပြီးတယ်လို့ပဲမထိုးတဲ့လူကိုလည်းဒီလိုပဲကျွန်တော်တို့ကလက်ခံပြီးဆွေးနွေးလိုက်မယ်ဆိုထိုးတဲ့လူကနင့်တာပါမလားဆိုတော့
เนาะอภิอยู่นี่ผิดล่ะเอ้าก็ไม่ก้าวในลักษณะเนาะอมาก็อะมูมมันบ่สกริยาเจนรู้มูมมันมูผิดแต่ตัวจองนอกไปมาแล้วมูมมันน่ะสึกแก่พอๆล่ะเออสกริยาชิชิเป็ดผิดอ่ะมาเจนรู้ซีสไฟอะกรีเมนต์ซีสไฟอะกรีเมนต์กูเบตีชาละนักไก่ตักเผ่ดิอะยินลบลบพี่แล้วมาเจนรู้โพลิติคไดอะล็อกกูเจนรู้ตั้วဒါပေမဲ့အရင်ခေတ်ဆက်ဆက်ကအတွေ့အကြုံရဆို ceasefire agreement တွေလုပ်လိုက် political နိုင်ငံဆွေးနွေးမှုတွေလုပ်တဲ့အခါမှာဒီလေတဲ့အခါချက်ချင်းပြန်ပြည့်ခတ်လိုက်အဲ့လိုမဖြစ်အောင်ဆိုပြီးတော့မှနောက်ဆက်တွဲတို့တို့ကနိုင်ငံရေးသဘောတူညီချက်တချို့ထည့်လိုက်ထည့်လိုက်တဲ့နေရာမှာခုနကကျွန်တော်တို့မြင်တဲ့အပိုင်းအရဆိုရင်တော့ NCA မထိုးသည်ဖြစ်စေမထိုးသည် NCA ဆိုတာအပြည့်ရပဲလေကျွန်တော်တို့မူဝါဒကဘာကြောင့်ရရရပ်ဖို့အရင်ရေးကြည့်တယ်ဒီလူတို့ကိုကျွန်တော်တို့အခြေခံမှုကိုကျွန်တော်တို့သွားစီခြင်းတယ်။ဘာလဲလဲဆိုတော့လူတို့ကနေပြီးတော့မှအဲသဘောတူညီမှုတွေပြီးမှဒီဟာကအဲသူတို့ဟိုဘယ်လိုပြောရမလဲမလောက်နိုင်ဖြစ်မယ်လို့ကျွန်တော်မြင်တယ်။ဘယ်လိုမြင်လဲဆိုတော့ဒီလက်တက်ကိုက်တက်ဖွဲ့ပဲဖြစ်ဖြစ်ကျွန်တော်တို့နိုင်ငံရေးပါတီတွေပဲဖြစ်ဖြစ်အားလုံးကလူတို့ရဲ့အဲဟို mandate ပေါ်မှာပဲအခြေခံတာလူတို့ကိုအခြေခံအဲ့တော့နိုင်ငံရေးအမျိုးသားစစ်နိုင်ငံရေးစတူဒီယိုတွေလို့ခေါ်တဲ့လူတို့ကိုကျွန်တော်တို့ကဖေဗာပေးလိုက်ဖို့လိုတယ်အဲ့ဒီဖေဗာပေးလိုက်ရွေးလူတို့ရဲ့ထွက်လာတဲ့ဘုံသဘောတူညီချက်တွေတော့သဘောမတူညီချက်တွေဆိုတာနှစ်ပိုင်းထွက်လာတယ်အဲ့အပေါ်မှာပဲလက်နက်ကိုင်တပ်ဖွဲ့တွေလိုက်ပြီးတော့မှ dialogue လုပ်မယ်ဆိုရင်တော့ဘူးအဆင်ပြေမယ်အဲ့တော့ကျွန်တော်တို့ကဘာပြန်ကောက်အောင်လဲဆိုတော့အမျိုးသားစစ်နိုင်ငံရေးစတူဒီယိုတွေကိုအဓိကထားကျင်းပခြင်းအပြင်ဒီပြဿနာဖြေရှင်းနိုင်မယ်ဒါကြောင့်မို့ NCA ထိုးတယ်မထိုးဘူးအော်ထိုးတဲ့လူကနင့်လာတယ်မထိုးတဲ့လူကကြားပြတ်ပြီးတော့မှအကောင့်တဲ့ပေါ်ကို FPNCC နဲ့ကို NCA ထိုးတဲ့ဆယ်ပွဲနဲ့ဖြစ်တဲ့ပုံစံမျိုးပေါ့နော်။ဒါကို့မြောက်ပိုင်းသုံးဖွဲ့ကြီးကြံ့နေ။အဲ့လိုမျိုးအကွယ်ကွယ်ဖြစ်တာကိုချုပ်နိုင်မယ်လို့ကျွန်တော်ထင်တယ်။အဲ့ဒါကိုဖြေရှင်းဖို့ဆိုရင်တော့ကျွန်တော်အမြင်ကတော့မြို့သားစစ်နိုင်ငံရေးစနစ်တွေကိုတည်ချာကျင်းပဖို့လိုမယ်။အဲ့ဒီဟာနေပြီးတော့မှလူတို့ရဲ့ body ရေထွက်တာပဲဆိုတော့ငင်းရခက်တယ်လေ။အဲ့ဒီနီလာနဲ့ပဲကျွန်တော်ချက်ကတ်တော့ဒါအကောင်းဆုံးနီလာလို့ကျွန်တော်အနေနဲ့ဆွေးနွေးချင်ပါ့မယ်။ဟုတ်ကဲ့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 ဆရာအဲ့တော့ဆရာကျွန်တော်တို့ဒါယူကပွဲမကြပါခင်ကပဲဒါအစိုးရအနေနဲ့ထုတ်ပြန်ထားတယ်ကျွန်တော်တို့ညဉ့်ညံရေးယူကပွဲအလွန်ဆက်လက်အကောင့်တွေပေါ်ဆောင်ရွက်မယ်ညဉ့်ညံရေးလုပ်ငန်းစဉ်တွေမှာဆိုရင်လည်းဆရာကျွန်တော်တို့ဒါမြို့သားလွတ်တော်ရဲ့အခမ်းအနားမြင့်တင်ရေးဆိုတာမျိုးတွေပါတယ်ပြီးတော့ကျွန်တော်တို့ပြည်နယ်နဲ့တိုင်းဒေသကြီးတွေရဲ့အခြေခံဥပဒေတွေရေးဆွဲဖို့ဆိုတော့နိုင်ငံရေးအရာမှန်းဆချက်မှန်းမြော်ချက်မျိုးတွေလည်းရှိတော့ဆရာဒီဒီဒီကျွန်တော်တို့ရွေးကောက်ပွဲနိုင်ငံရေးလမ်းကြောင်းကိုဝင်ရောက်ရှင်ပြိုင်ခဲ့ပြီးတဲ့အခါမှာကျွန်တော်တို့ဒါအနိုင်မရရှိခဲ့ဘူးပေါ့ဆရာရဲ့ဒါပွန့်ပွန့်လင်းလင်းပြောရမယ်ဆိုလို့ရှင်တော့အဲ့ဒီဒိုင်ယန်နာအင်အားစုတွေကိုသာအမျိုးသားညီညွတ်ရေးအမျိုးသားပြန်လည်တင်းမြတ်ရေးမှာထည့်သွင်းစဉ်းစားမှုမရှိခဲ့ဘူးဆိုရင်အဲ့ဒီအကောင့်ထဲပေါ်ဆောင်ရွက်မဲ့လုပ်ငန်းစဉ်တွေအတွက်ကိုဘယ်လောက်ထိရိုက်ခတ်မှုတွေရှိလာနိုင်မယ်လို့ဆရာထင်လဲဗျ။အဲအခုဒီ2021ဟိုဒီရုပ်ောက်ပဲရလာကပူချောက်ဆရာကောင်းတယ်ပူဆိုးရင်ဆရာကောင်းချောက်ဆရာတဲ့ဆိုးရင်ဆရာကောင်းဟုတ်ပါဘာကြောင့်လဲဆိုတော့ဟို2015ထဲအနိုင်ရဒီပြည်နယ်လူမျိုးစုနိုင်ငံအုပ်စုကပူရော့သွားတယ်အရေးအတွက်ကောပါတီရေးပါတီရေးအတွက်ကောအမတ်ရေးအတွက်ကရော့ဟုတ်ကဲ့ရွာရတဲ့အခါကျတော့ TDE ပေါ့နော် TDE ပြည်မနိုင်ငံအုပ်စုကြီးပဲကြံနေတယ်ဒီတစ်ပတ် NLD နဲ့ USDP ပေါ့ဒါပဲကြံအဲ့ခါကပြဿနာကိုဖြေရှင်းဖို့တဲ့ဥဝေးกว่าစီတဲ့အနေဒါတစ်ခုတွန်းပို့တယ်အဲ့ဒါကဘလိုနေရာမျိုးမှာတွန်းပို့လဲဆိုတော့အနိုင်ရပဲ mandate ရှိတယ်ဆိုတော့အယူဆခုနကကျွန်တော်ပြောတဲ့2015အယူဆကကျွန်တော်တို့ရဲ့ကိုအခု2021မှာ deadlock ဖြစ်စီတာလမ်းကြောင်းတည်စီတာပေါ့နော်လမ်းကြောင်းပိတ်ไอ้ว่าเราไอ้ลันเจ้าเปลี่ยนภพโดยอะกู NLD อ่ะไอ้เราชัดเจนตัวเปลี่ยนมี recover หลุดเลยจนเราคิดตัวเปลี่ยนมีเนี่ยลันเจ้าภพโดยเปลี่ยนเปลี่ยนกูだเจ้าหมดตัวจีญาแจ่ทุเลยไอ้เราตัวอ่ะมาบาลานบาหลุดลาနိုင်တယ်လဲဆိုတော့เนาะคุณน่ะอนัยญาอุสุကိုအခု political ထားလောက်ပေါ့เนาะနိုင်ငံဆွေးနွေးမှုပုံစံပေါင်းနေကိုသူပြန်ဆွဲသွင်းမှုတဲ့သူနီလန်းရှာပြန်ပြီးတော့มาစပြီးချင်းကတ်တယ်လို့ကျွန်တော်မြင်တယ်အေးအဲ့လိုချင်းကတ်တဲ့နေရာမှာตัวปูပြီးတော့มาตะติฐาเนี่ยตูปูပြီးတော့มาป่วนเล้นเมียนตาหมู่ชื่อก็โหลดเลยเออไอ้ห่ามาเป็นดีปยัตนาปีเลยอะกูอ่ะบาแล้วตัวตูว่าได้ลานเจ้าอ่ะปูပြီးတော့มาเดดล็อกแท้ยောက်ออกมาป่ะเนาะไอ้ห่านี่ตูจะซั่วทุบยงกันทับปูတော့ตูปิ่นเลยだใบแม้ไอ้ห่าก็ตู้เนี่ยอานิยะก็บาแล้วสรแล้ว2015ก็ตัวอ่ะ
พี่เนี่ยพี่เบลสุนั่งเองอุศรุอันไหนยะอันไหนมีอะไรสุดคุยชาสั่งอะไรเด็กเนาะไอ้มาคุยชาสั่งอะไรเด็กเฉยงาคุณดีนี่รักเยี่ยยัยไอ้เราตัวกูรู้พี่เชื่อมเลยพี่เชื่อเนี่ยนี่แหละนี่เราชิบะไอ้พี่เชื่อเนี่ยนี่แหละนี่ตัวจ้านะตัวตัดเส้นจีนตัวเล่าตัวมันส่วนเนาะตัวเปลี่ยนสเวทเทอร์เด็กเอาไม่ได้ไม่ห้องน้ำเอาไม่ได้เราหน้าบัตรที่เช็ดพิเศษเนี่ยนี่แหละจะเราเบลูแล้วก็ Peace Commission หรือก็เรียก PC บ่ไอ้ PC ตัวละก็ตัวมัน NRPC National Reconciliation Center บ่เนาะมีด้านเป็นเนี่ยเต็มอย่างอยู่โบธานะไอ้เนี่ยเช็ดกูอะคือว่าก็ในท้องสังกัดเราตัวอันไหนอะตู้ปาร์ตี้เทปเป็นตัวอุตส่าห์มีตู้เพื่อนสิเนี่ยเยอะมากเป็นอย่างเช่นจะโชว์เทปแต่แม่ลูกมิวสุดีเอลูกมิวสุนั่งไงไอ้ยาสุดเนี่ยตู้มาตรงเออดีโลพีซคอมมิชชั่นดี NRPC โลหามิโอดีมาดูตีชาชานานาตองอ่ะอืมเออตะแกน้าแหละดิไตน้าเยกิสาตะแกตีเลยละตุ่ยแหละตะแกซาวะนี่เนาะปีเนี่ยลูกမျိုးสุอุสุดีเนี่ยนักเกจ้วยเนี่ยตุๆๆแท้ปูโลดิดาปฐมาเซฟิชั่นเจ็บปะเนาะโอเคเออนอกจากคาตะนูรุดีเนญญ์ชวนเนมุปုံซันนี่ปะเนาะอกางเนี่ยพอได้เนี่ยมาตัวบาลุตินตะเลยสรุปคุณน่ะบ่မျိုးသားเส้นนักเกชุลิวะดิจิ้มปะปูด้วยคุณน่ะPC เนี่ย NRPC เนี่ย drive ထုတ်တဲ့ပုံစံတွေသူပြောင်းရမယ် framework တွေသူပြောင်းအောင်အဲ့ဒါတွေသူအရင်လောက်ရမယ်လောက်မှခုနကသူမရည်ရွယ်ပဲနဲ့ရှောက်သွားတဲ့ deadlock တွေနဲ့သူပြန်ဆွဲထွက်နိုင်တယ် normal တော့သူဆုံးထွက်နိုင်ဒါတော့ကျွန်တော်အမြင်ကတော့ပြောပြတာဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ဆရာအဲ့ဒီတော့ဆရာကျွန်တော်တို့ဒါပြီးခဲ့တဲ့ဒါပထမသဒ္ဒံအတွေ့အကြုံတွေအရဆိုရင်လည်းဒီတန်တာပါတီတွေကိုရွေးကောက်ပွဲခုနကျွန်တော်တို့ဆရာခုနကပြောခဲ့သလိုပေါ့နော်ရွေးကောက်ပွဲရလက်အပေါ်မှာအခြေခံပြီးတဲ့အခါမှာဒီခွဲခြားမှုလိုမျိုးသွားဖြစ်တဲ့ဟာကဒီကျွန်တော်တို့ပြည်မာရေးကပါတီတွေကတော့အများအပြားဖောင်းပွားနေတဲ့အတွက်ဒီဟာကို fix လုပ်ချင်တဲ့အတွက်ဆောင်ရွက်ခဲ့တာတွေကတိုင်းရင်းသားတွေအပေါ်မှာပါသွားပြီးတော့ရိုက်ခတ်မှုတွေရှိခဲ့တာလို့ကျွန်တော်ကတော့အဓိကမှတ်ယူလိုက်တယ်ပေါ့ဆရာအဲ့ဒီတော့တကယ်လို့အခုတကြိမ်ဆောင်ရွက်ခဲ့မယ်ဆိုရင်ရောဆရာဒီပြည်မကဖောင်းပွားနေသောနိုင်ငံရေးပါတီများကိုစဉ်းစားမှုပုံစံနဲ့တိုင်းရင်းသားနိုင်ငံရေးပါတီတွေအပေါ်ကိုစဉ်းစားမှုပုံစံနဲ့ကြားမှာဆိုရင်ကိုကျွန်တော်ထင်တယ်ဗျကွဲကွဲပြားပြားအဓိကရှိဖို့လိုအပ်မယ်လို့ကျွန်တော်လည်းထင်တော့အဲ့ဒီအပိုင်းတွေမှာဆိုရင်ရောဆရာဘယ်လိုတွေများအကြံပြုလိုတာမျိုးတွေရှိပါမလဲဗျအဲ့ဒါကအာသူကပါလဲဆိုတော့ representative ကိုစားပြုမှုပုံစံကိုသူပြုပြင်ရမှာဟုတ်အဲ့တော့သူကခုနကကျွန်တော်ပြောလို့ပဲသူကအနိုင်ရဆိုတဲ့ကိုစားပြုမှုသူကကောက်ယူလိုက်ကောက်ယူလိုက်တဲ့အခါကျတော့အနိုင်မရအုပ်စုတွေမှာခုနကပြည်နယ်လူမျိုးစုအုပ်စုကြီးကအများကြီးပါသွားတယ်အားလုံးနှိပါတော့ပါသွားတာပေါ့နော်ပါသွားတဲ့အခါကျတော့အဲ့ဒါနဲ့ရောရောင်ပြီးခုနကပြောလို့ပဲပြည်မတွေကတခြားအာနိုင်ငံပါတီအများကြီးတွေကိုကန့်တက်ချုပ်ကတ္တလိုက်ခြင်းအပြင်တကယ်ကျွန်တော်တို့ခုနကကျွန်တော်ပြောပေါ့ဘယ်သူနဲ့အဲလုံမလဲဆိုတော့ကဟာကလွဲသွားတာဟုတ်ကဲ့အဲ့တော့ဘယ်သူနဲ့လုံဆိုဒီပြစီလေးအထဲမှာပြည်တယ်လူမျိုးစုပါသွားပေါ့အဲ့တော့ကျွန်တော်တို့ကပါတယ်ဆိုတော့ကိုစားပြုမှုကိုကျွန်တော်ဟိုလူမျိုးစုအုပ်စုလိုက်ကျွန်တော်ဆွတ်ထုတ်လိုက်ပို့လို့တယ်အဲ့တော့ကျွန်တော်တို့အမြဲပြောနေတယ်ကျွန်တော်တို့စီရ8 tribe ပေါ့နော်8လူမျိုးစု8စုပေါ့8စုကိုအခြေခံကျွန်တော်ကောက်တင်းကောက်ပို့လို့တချင်ကရကင်ချင်းမွန်ရခိုင်ရှမ်းပမာเนาะအဲ့အုပ်စုကိုကျွန်တော်တို့ကောက်ပလိုက်ပို့လို့တယ်ကောက်ပလိုက်ဆိုတော့တချင်မှဆိုရင်เนาะတိတ်မြမြမသာမရှိဘူးเนาะအဲ့ထဲကစကားပြောခိုင်းရှမ်းမှဆိုလည်းအခုနိုင်သားတယ် SNL ရှိတယ်တခြားအုပ်စုရှိမယ်โอเคတို့တို့စကားပြောခိုင်းဟုတ်ကဲ့နောက်တစ်ခါချင်းမှဆိုဒီလိုအဲ့တော့ကျွန်တော်တို့ကဘာလဲဆိုတော့ ethnic groups တွေနဲ့ကျွန်တော်တို့ကဆွတ်ထုတ်လိုက်မယ်ဆိုရင်တော့ကျွန်တော်တို့ဒီရှစ်စုပုံစံပြန်ထွက်လာအဲ့အဲ့လိုနဲ့ကျွန်တော်လူမျိုးစု representative ပေါ့ ethnic representative ကိုဆွဲထုတ်ပြီးတော့မှပြောမယ်ဆိုရင်တော့ခုနကိစ္စတွေအနိုင်ရချင်းမရချင်းပြဿနာတွေကတနည်းအားဖြင့်နည်းနည်းလေးချုပ်ငြိမ်းသွားမှဖြစ်နေအဲ့ဒါပို့ပြီးတော့အားကောင်းလာမယ်အဲတင်ပြချက်တွေလည်းပို့ပြီးတော့ကောင်းလာမယ်ရှင်းလင်းရတာလည်းပို့ပြီးလွယ်ကူလာမယ်ပေါ့နော်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ဆရာအဲ့တော့ဆရာဟိုကျွန်တော်တို့ဆက်မေးရမယ်ဆိုရင်တော့ဆရာပြီးခဲ့တဲ့အတွေ့အကြုံတွေရပဲပေါ့ဆရာအဲ့ဒီလိုမျိုးဒါတိုင်းရင်းသားနိုင်ငံရေးအားစုတွေရဲ့ဝန်ရံမှုပါဝင်မှုပူပေါင်းဆောင်ရွက်မှုဘိုင်းနေမှာအားနေခဲ့တဲ့အတွက်ပေါ့နော်ဆရာကျွန်တော်တို့အခြေခံဥပဒေပြင်ဆင်ရေးမှာဆိုလို့ရှင်လဲ Union Accord ထဲမှာပ
ပါဝင်ခဲ့တဲ့ဒါဒုတိယဟိုကျွန်တော်တို့အစိပ်ပိုင်းတွေကတချို့ဟာတွေမှာဆိုရင် remind လုပ်ပေးဖို့ဟာအတွက်ဟိုဘယ်လိုပြောမလဲဆရာကြံရစ်ခဲ့တာမျိုးတွေပါရှိခဲ့တယ်ပေါ့နော်ဆရာအဲ့တော့တိုင်းသားတွေကိုအခုလိုမျိုးကျွန်တော်တို့ပါဝင်ခွင့်ပုံမူမြင့်တင်ပေးခြင်းအားဖြင့်ပေါ့နော်သူတို့အတွက်ကိုကျွန်တော်တို့ဘယ်လိုပြောမလဲအင်အားစုပေါ့နော် force အနေနဲ့ကျွန်တော်တို့ပြောင်းလဲလက်ခံဖို့ဟာအတွက်ကိုဆိုရောဆရာပါတွေတိုက်တွန်းလိုတာမျိုးရှိပါမလဲဆရာအဲ့ဒါကအခုကကျွန်တော်တို့ဒီတိုင်းပြည်ရဲ့ပြဿနာကိုကျွန်တော်တို့ကအခြေခံကြက်ကြက်ကျွန်တော်တို့သိဖို့လိုဟုတ်ကဲ့အဲ basic ပေါ့ basic ကျွန်တော်တို့ဒီ problem ကိုကျွန်တော်တို့သိမှရ basic conflict ကျွန်တော်တို့ရဲ့ဒီတိုင်းပြည်ရဲ့အဓိကပြဿနာကဘာလဲဆိုတော့တိုင်းပြည်စထူထောင်ကလေးကဒီလူမျိုးစုဈာထဲမှာပြဿနာဖြစ်တာအဲ့ဒါဘာလဲဆိုတော့ကျွန်တော်တို့ constitutional conflict လို့ပဲအတွေ့ပြောကြတယ်အခြေခံဥပဒေပြဿနာအခြေခံဥပဒေပြဿနာဆိုတာဟိုကျွန်တော်တို့စအစုဖွဲ့ကလေးကနော်လူမျိုးကိုအခြေခံပြီးတော့မှကျွန်တော်တို့1940ခုပြည်လုံးစာချုပ်ချုပ်ဆိုကြတယ်ချုပ်ဆိုပြီးတော့မှအဲ့လိုလာတယ်လာတဲ့အခါကျတော့အဓိကဘာလဲဆိုတော့ဗမာတိုင်းရင်းသားနေဂျန်နေပြည်နယ်လူမျိုးစုတွေကြားထဲကလူမျိုးပြဿနာဖြစ်တာကျွန်တော်တို့ရှင်းရှင်းလင်းလင်းအဲ့လိုသိဖို့လိုဟုတ်ကဲ့အဲ့လိုသိသွားပြီဆိုတဲ့အခါကျမှကျွန်တော်တို့ကဘယ်လိုဖြေရှင်းမလဲပေါ့နော်ဘယ်လိုဖြေရှင်းမလဲဆိုတော့ပေါ်တာအဲ့တော့ဘာဖြစ်လာလဲဆိုတော့ကျွန်တော်ပြဿနာရဲ့အခြေခံငါပါတဲ့လူမျိုးတစ်ခုနဲ့တစ်ခုကြားမှာအဓိကပြဿနာပါလဲဆိုတော့ sovereignty ကိုဘယ်သူကချုပ်ကင်တယ်လဲနောက်တစ်ခါအာဏာသုံးရပုံမှာ equality ဖြစ်မဖြစ်ပေါ့နော်တန်တူညီမျှရေးဖြစ်တယ်မျိုးသားတန်တူရေးဖြစ်မဖြစ်အဲ့ဒီပုံမှာအဓိကပြဿနာဖြစ်တယ်ပြဿနာဖြစ်တယ်ဆိုတော့ဟိုကကျွန်တော်တို့တိုင်းပြည်မှာပြဿနာနှစ်ပိုင်းရှိတယ်ဘဝရရေးပြဿနာနဲ့လူမျိုးစုရေးပြဿနာဝါရရဲ့ပြဿနာကတော့ဗမာပြည်ကွန်မြူနတီပါတီနဲ့အခုကျွန်တော်တို့ဒီဘက်ကပြည်အောင်စုအစိုးရဂျာတိုက်ပွဲတွေပေါ့နော်အဲ့ဒါကတော့အခုချုပ်ငြိမ်းတော့ရှိသွားတယ်ဒါပေမဲ့ကြံ့နေတာက1949 KNDO နဲ့ MNDO အဲ့နှစ်ခုကနေတော့ဆလိုက်တဲ့ဟာကအခုတည်းကမချုပ်ငြိမ်းတာလူမျိုးစုဂျာကပြဿနာဖြစ်တယ်နော်အဲ့ဒါတော့ရှင်းရှင်းပြတ်ပြတ်သိဖို့လိုတယ်လူမျိုးစုပြဿနာပုံပြီးရှည်လျက်တွေ့ပြရတယ်အဲ့ဟာကိုဘယ်လိုချုပ်ငြိမ်းအောင်လုပ်လဲဆိုတော့ဟာကိုကျွန်တော်တို့ကပထမဆုံးစဉ်းစားဖို့လိုတယ်စဉ်းစားဖို့လိုတယ်ဆိုရင်ကျွန်တော်တို့ကတမိုင်းကြောင်းတွေလည်းကျွန်တော်တို့ကအတိအချတိဖို့လိုတယ်ဟုတ်တမိုင်းကြောင်းမတိပဲနဲ့လည်းဖြေရှင်းလို့မရအောင်เนาะဟောတမိုင်းကြောင်းကျွန်တော်တို့ပြန်ကောက်ဖို့လိုတယ်ပြန်ကောက်ဖို့လိုတဲ့အနေအမှာကချင်ရဲ့ဖြစ်တည်မှုရှမ်းရဲ့ဖြစ်တည်မှုနောက်တော့ချင်းရဲ့ဖြစ်တည်မှုကယင်ဒီရဲ့เนาะသူ့ရဲ့နှစ်ကိုရှိနေတဲ့เนาะအနေထားတွေပြည်တော်စုစုဖွဲ့ရဲ့အပေါ်မှာပါလာအနေထားတွေကျွန်တော်တို့ကရှင်းရှင်းပြတ်ပြတ်တိမှာဒီအရတိလဲတိရမလဲလဲလက်ခံလက်ခံတိပြီးလက်မခံလဲတကားပဲအခုဖြစ်နေပြဿနာအတိတယ်လက်မခံတာဟုတ်လက်မခံတဲ့နော်တပြီးတော်မူစနစ်ကိုအတင်းရိုက်သွင်းလို့ဖြစ်နေတယ်ပြဿနာအဲ့တော့အဲ့ဟာကိုကျွန်တော်တို့ကချက်ကပ်လို့တယ်ပေါ့နော်အဲဆိုလိုတာတမိုင်းကြောင်းနေတိရမယ်ကျွန်တော်တို့ရဲ့အခြေခံပဋိပက္ခအတိပို့လို့တယ်လောလောဆယ်လို့ကျွန်တော်အဲ့လိုနည်းနည်းဆွေးနွေးချင်တယ်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ဆရာအဲ့ဒီတော့ဆရာကျွန်တော်တို့ဒီတိုင်းသားတွေအရေးလို့ဆိုတဲ့အခါမျိုးမှာပေါ့နော်ဆရာကျွန်တော်တို့ဒီ NCA ရဲ့ပြင်ပမှာပဲရှိနေသေးတယ်တိုင်းသားလက်နက်ကိုင်အဖွဲ့အစည်းတွေကလည်း NCA ထဲမှာဒါရောက်ရှိနေပြီးသားလက်နက်ကိုင်အဖွဲ့အစည်းတွေရဲ့အခြေအနေကိုမှန်စာထောက်ကြည့်ပြီးတဲ့အခါမှာသုံးသပ်နေတာမျိုးတွေရှိလိမ့်မယ်လို့ကျွန်တော်တို့ယုံကြည်တယ်ပေါ့နော်ဆရာအဲ့ဒါအပြင်လည်းဆရာတို့ဒါယူကော့ပွဲနိုင်ငံရေးလမ်းကြောင်းကိုရှောက်လန်းနေကြတဲ့တိုင်းသားပါတီတွေရဲ့အဲဟိုတန်းတူညီမျှဝင်နေပါဝင်ခွင့်နေပေါ့နော်ဒီအရေးအပေါ်မှာလဲသူတို့ကဒါတေချာပေါ့ကျွန်တော်တို့ဒါစောင့်ကြည့်နေမဲ့ပုံရှိတယ်လို့ကျွန်တော်တို့ယုံကြည်ရလောက်တယ်ပေါ့ဆရာအဲ့ဒီတော့ဒီ the whole structure အပေါ်ကိုဆိုရင်ရောဆရာရှင်းရှင်းလင်းလင်းဘယ်လိုနားလည်သဘောပေါက်ထားဖို့လိုအပ်မယ်လို့ဆရာအနေနဲ့message ပေးခြင်းတာမျိုးများရှိနိုင်မလဲခင်ဗျာဆရာဟိုရိုးရိုးရှင်းရှင်းလွတ်လွတ်ကူကူနားလည်နိုင်ဖို့အတွက်ပေါ့နော်ဆရာတီတီဟုတ်ကဲ့ဟုတ်ကဲ့အဲ့တော့ခုကပြဿနာကလက်နက်ကင်နော် NC ထိုးတယ်မထိုးတယ်ပြဿနာလေးကျွန်တော်တို့ဒီအမျိုးသားပြည်နယ်တင်းမြဲရေးပြည်တွင်းငင်းချဲရေးပေါ်မှာတော့ကြည့်ရရဟုတ်ကဲ့အဲ့တော့အဲ့ဒီဟာမှာကျွန်တော်ကြည့်မယ်ဆိုရင်အဓိကဘာလဲဆိုတော့တောင်ပိုင်းမြောက်ပိုင်းတစ်ခုကျွန်တော်ခွင့်မြင်လို့ရတယ်ဟုတ်ကဲ့
เออตอนนี้เราไปมาเราตู้เย็นสัสดีเนียนี่เนี่ยเราท่องกันอาบิมุนะเอานี่เนี่ยนักเรียนใจบัวรายตุรกันไปเนี่ยบัวรายบ่มามุดีประตูว่าทุนเนี่ยประตูว่ามุทุนเนี่ยคือพี่ดาราพี่เลยดาราชิชเลยเว้ยจันโอจิโอรุระแล้วนักเอกตัวนี้เนี่ยบ่เออเนี่ยดูดูเว้ยจันโอรุเนี่ยที่ยกเอาไปนางเอกสนิทแล้วเนี่ยเวลาเนี่ยนางเอกปารีเนี่ยเลยไอ้มาก็จะตัวเลยโอเคเออตองไปก็ตองไปอย่างสุขึ้นนี่แหละเนาะดีนางเอกปารีเนี่ยคุณเอซีทูได้อุสุดีตลอดๆมาๆก็ป่วยเลยเปียมิกซ์เอาขันเนาะมิกซ์เอาขันเนี่ยก็บาตัวอโยอโนเนี่ยนางเอกชาได้มาอินยาจีได้หาก็อนัยยะได้แท้กูตดๆขันเออแล้วก็เจอเนี่ยบางอย่างแล้วแล้วนักการเยออุสุตองไปภายกับยีชิตรุเนี่ยเนาะนอกขันเนี่ยในเมฆแลเจ้านอกขันနိုင်ငံนี่เนี่ยทอบาอาบิมุฤาตรุด้วยยัตติกูแค่ขั้นนี้เลยสรุปตรุเนี่ยอโจซีบาบ่อินเทรสด้วยตรุอ่ะลัมเอซีโลละมักตรุอ่ะเลยกูทูจักเนาะဟုတ်ไอ้เนี่ยมานอกขันနိုင်ငံนี่เนาะนอกขันเนี่ยในเมฆရှိနေတဲ့နိုင်ငံนี่เนี่ยတော်နိုင်ငံကစားချက်တွေဟာမြောက်ပိုင်းမှာတဲ့ပုံစံမတူပုံစံမတူသူတို့ရဲ့ survival ကနောက်ခံနိုင်ငံရဲ့အတုံးချတဲ့နိုင်ငံရေးမူဝါဒတွေသူတို့ရဲ့အကျင့်သုံးတဲ့ policy တွေပေါ်မှာမူတည်ပြီးတော့မှသူတို့ရည်တည်မှုကကစားနေတယ်လို့ကျွန်တော်မြင်တယ်အဲ့ဟာနဲ့အတူအဲ့ဟာနဲ့အတူဘာဖြစ်လာလဲဆိုမီးပေါ်နိုင်ငံရေးပါတီတွေကလည်းအဲ့မှာအလုပ်ဖြစ်နေတယ်ကျွန်တော်အမြင်ဟာတော့အဲ့မှာတစ်ပိုင်းကျွန်တော်ရှင်းရှင်းလင်းလင်းကျွန်တော်မြင်နိုင်တယ်ဘဝပြီးတောင်ပိုင်းမြောက်ပိုင်းတော့ကျွန်တော်တို့ကြည့်လို့ရင်ဒါအခုကျွန်တော်ဒီလောက်ပြောရင်တော်တော်များများမြင်လို့တဲ့မြင်အောင်လာလိမ့်မယ်ဟုတ်ကဲ့အဲ့အနေထားရှိတယ်ရှိတဲ့အခါကျတော့အဲ့မှာလူကြီးအဲ့ရနောက်ရှင်းပြောလို့သားတွေနောက်တစ်ခါအများအပြားမဝင်နဲ့ပြီးနဲ့တချို့သားလည်းနောက်ရုပ်ောက်ပွဲမှာအထိုက်အလျောက်အောင်မြင်မှုရိုက်ချက်တဲ့နေရာမှာတော့ဘလို့မိတ်ဆက်လောက်ခါတော့အဲ့ပေါ်မှာလေကျွန်တော်တို့ကသုံးသပ်ဖို့လိုတယ်အဲ့လိုနှစ်ပိုင်းခွဲနေပေါ့နော်ဟုတ်ကဲ့အဲ့ပေါ်မှာသူတို့ဘလို့ဆက်ပြီးတော့မှအခုကျွန်တော်အမြင်ကတော့မြမတပ်ပြော်နဲ့ဒီမနိုင်ငံအုပ်စုတွေကဒီအကူပိုက်ပိုက်နေနေချုပ်ကဲမှုတွေဒီမြောက်ပိုင်းနိုင်ငံပါတီအုပ်စုတွေပို့ပြီးတော့မှထုတ်ပေါက်လာတယ်လို့ကျွန်တော်မြင်တယ်အဲ့တော့မြို့သားပြည်နဲ့တင်းမြတ်ကြီးလောက်တဲ့နေရာမှာဒီအချက်လက်တွေကလည်းကျွန်တော်တို့အများကြီးစဉ်းစားဖွဲ့ရဖြစ်ကျွန်တော်တင်ပြချင်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ဆရာအဲ့တော့ဆရာကျွန်တော်တို့ဒါပြီးခဲ့တဲ့လွတ်တော်ထဲမှာပဲဒါတိုင်းသားတွေနဲ့ကြာမှာဟိုကျွန်တော်တို့ဒါမြူသားညညရေးမှာနည်းနည်းအဖူထက်ဖြစ်စေခဲ့ရတယ်ပုံမှန်26တက်လို့ကိစ္စမျိုးပေါ့ဆရာဆိုတော့အဲ့ဒီ26တက်လို့ဟာမျိုးဥပဒေအရမပြင်ရသေးဘူးဆိုပေမဲ့လည်းအဲဒီတိုင်းသားပါတီတွေကပုဂ္ဂိုလ်တွေကိုကျွန်တော်တို့ဝန်ကြီးချုပ်တို့စသဖြင့်ဟာမျိုးမခန့်အပ်ရဘူးဆိုတဲ့အခြေခံဥပဒေပြဋ္ဌာန်းချက်မျိုးကလည်းမရှိတော့အဲ့ဒီ principle အပေါ်မှာဆိုရင်ရောဘလောက်ထိယက်တီလိမ့်မယ်လို့ကျွန်တော်အနေနဲ့ဆိုအမှန်စထားတာမျိုးရှိနိုင်မလဲခင်ဗျအမှားတော့ဒီပုံမှန်26တက်ကတော့ဒီခုနကဟုတ်ကဲ့ညီမတမတော်နဲ့အပိုင်းပေါ့ညတမတော်အပိုင်းရဲ့သူနဲ့ဆက်နွယ်တဲ့နိုင်ငံရေးပါတီအပိုင်းနဲ့ခုနဒီဘက်က NLD အုပ်စုနှစ်ခုကစားချက်ထဲမှာဒီပြည်နယ်လူမျိုးစုဟိုအုပ်စုတွေကအဲ့မှာရောရောပါနေတာလို့ကျွန်တော်မြင်တယ်။ဒါကြောင့်လဲဆိုတော့26တိအရာတော့အခု USCB နဲ့ညတမတော်ကဖွင့်ပေးခြင်းတယ်။ဒါကြောင့်လဲဆိုတော့ပြည်နယ်တွတ်တော်မှာအားလုံးသိတဲ့အတိုင်းပဲ25ရက်ကနေဆက်လက်ထိုင်နေတယ်လက်ရှိနေထိုင်ရဆိုရင်ပြည်နယ်တွတ်တော်ရဲ့25ရာခိုင်နှုန်းဟာတိတ်အတက်ပါ။အဲတော့ဘာပြောလို့ရတယ်လဲဆိုတော့နော်ပြည်နယ်ဝန်ကြီးချုပ်ကနော်ဒီပုံမှန်26တိရ28အခြေခံဥပဒေပြဋ္ဌာန်းချက်အရဆို USCB နဲ့မြန်မာတပ်မတော်ကနည်းနည်းကစားလို့ရတဲ့အနေထားသူတို့ကလက်ရောက်ပြင်တယ်။အဲ့ဒါကိုလည်း NLD မြင်တဲ့အခါကျတော့ဒါကိုပြင်ဆင်ဖို့မပေးဘူး။သူကတော့သူ့ရဲ့ under control အောက်မှာရှိတဲ့ proxyကျွန်တော်တို့ပြည်နယ်လူမျိုးစုအုပ်စုကိုသူကဆွတ်တင်မှုသူပြင်လာတယ်။ပြင်လာတယ်ဆိုတော့မှသူ့ပါတီထဲမှာရှိတဲ့တိုင်းသားလူမျိုးစုဟိုအမတ်တွေကိုပဲသူကဝန်ကြီးချုပ်ပေးမယ်။အပြအဲ့လိုမျိုးသူကတီးမယ်။ဒီနှစ်ခုကစားနေတာဖြစ်တယ်။တကယ်တမ်းကျတော့ဂျာထဲမှာနေနာနေတာကပြည်နယ်တကယ်လူမျိုးစုတွေရဲ့နိုင်ငံရေးအုပ်စုကနေနာနေတာ
คุณ accept the definition ตัวเราบางไม่ดีหรอกเนาะ equality จะปูวีหัวเนาะแล้วไอ้เนี่ยเนาะวิกว่าเนี่ย federal democracy ส่วนเนี่ยมันมีอะไรเนาะแล้วไอ้กระจายเจ้ามาบริพิชอบมาเลี้ยงสุเรียพี่กูกูเอเนดีส่วนกับพี่เสียมากูนั่งสอบนั่งแสดงส่วนแล้วดูบริชินาลามาเลี้ยงเนาะเราจะรู้จีอามาเป็นโอเคโอเคไอ้รอเสียสุภาพบ่เนาะตะพักก็เลยตะมรอเนี่ยด่าမျိုးသားပြန်လဲတင်းမြဲရေးဆိုတော့ဟာကလည်းအဲနောက်ထပ်ဟိုဟိုဘယ်လိုပြောမလဲ on the other hand မှာရှိနေမယ်ရှိနေတဲ့အနေအထားမျိုးပေါ့เนาะဒီဘက်တစ်ဖက်ကလည်းတိုင်းရင်းသားတွေနဲ့ဆိုတော့ဟာမျိုးမှာတစ်ဖက်နဲ့အများပုံမူပြီးတဲ့အခါမှာအလေးကဲသွားခဲ့မယ်ဆိုရင်ရောဆရာဘယ်လောက်ဒီဥပမာဟိုတိုင်းသားတွေအနေနဲ့ဆရာတို့နိုင်ငံရေးအင်အားစုတွေအနေနဲ့ဆိုရင်ဘယ်လောက်ထိများတာဟိုဘယ်လိုပြောမလဲဟိုဒီဟိုနိုင်ငံရေးအရာပေါ့နော်တက်ရောက်မှုတွေရိုက်ခတ်မှုတွေကဆရာတို့အပေါ်ဘယ်လောက်ထိရှိလာနိုင်လိမ့်မယ်လို့ဆရာတို့မှန်းဆထားလဲဗျ။ဟုတ်အဲ့ဒါတီးဖို့ဆိုရင်တမတော်ကအာသူဘယ်လို withdraw လုပ်လဲပေါ့သူဘယ်လိုဆုတ်ခွာမလဲအဲ့ဒါကိုကျွန်တော်တို့ခံမှန်းပြီးတော့မှကြည့်ရမှာဖြစ်တယ်အဲ့ဒီကတော့ပုံတိမယ်ထင်တယ်သူကတော့ပုံနီနီကက်ကက်သူကခုနကကျွန်တော်ပြောတယ်ဗျဘသူနေနဲ့အဲစတော့မလဲဆိုကြတယ်သူက bias လုပ်ပြီးတော့မှဒီတော့မတော်ဘက်ကိုသူကပုံဦးစားပြီးကတ်လိုက်တာတော့ငါးနှစ်လောက်တော့သူကတ်ခဲ့ကတ်ခဲ့တဲ့အနေထားမှာနှစ်ဖက်ပြန်လည်ကစားတာပဲကျွန်တော်တွေ့ရတကယ်တမ်းကျတော့ NLD ဘက်ကအကျိုးအမြတ်ဆိုတာကအခုရွေးကောက်ပွဲနိုင်မှုအတွက်ပဲအကျိုးအမြတ်ရှိတယ်ပွင့်လင်းပြောရင်အဲတခြားကျွန်တော်တို့ဖက်ဒရယ်ပြည်တော်စုချင်းကတ်မှုအပိုင်းနေတော့ပြည်နယ်လူမျိုးစုတွေနဲ့ပူပြီးရင်းနှီးမှုအပိုင်းနေနှွေးထွေးမှုအပိုင်းနေမှာအကျိုးများမရှိဘူးရှင်းရှင်းလေးဟုတ်ကဲ့သူကဒီနိုင်ဖို့အတွက်ကဟိုတပ်မတော်ကစားတယ်သူ့အတွက်ပူအားကောင်းလေအဲ့လိုနေပဲသူအခုပူနိုင်ပါတာလေအဲ့တော့အဲ့ဟာကခုနကကျွန်တော်ပြောလေ dead lock ကိုပဲပြန်ရောက်သွားတယ် dead lock ကိုပဲပြန်ရောက်သွားတဲ့အခါကျကျွန်တော်တို့ဒီဘက်ကအဲဒီနယ်လူမျိုးစုတွေနိုင်ငံအုပ်စုရဲ့အပိုင်းကြတဲ့အခါကျတော့အဲ့လိုဖြစ်လေကျွန်တော်တို့အတွက်ကအချိန်ဆုံးရှုံးမှုနဲ့ကျွန်တော်တို့ရဲ့အဲနောက်မျိုးဆက်ကိုကျွန်တော်ပြရမယ်နိုင်ငံရေးအမွေရပို့တော့ကြုံပါဟုတ်အဲ့ဒါကအလွန်ဆိုးတယ်လို့ကျွန်တော်မြင်တယ်အင်းတော့အဲ့ဟာကိုကျွန်တော်တို့ကတော့ဘလို့ရုံးထွက်မလဲဘလို့ရုံးထွက်မလဲဒါ NLD ကတကယ်တမ်းသူလုံးဝမယ်အလုပ်ပြန်ဟုတ်ကျွန်တော်ဘက်ကတော့ဒီပြည်နယ်လူမျိုးစုတွေအုပ်စုကတော့တုံးမှာပဲဖြစ်တယ်ကျွန်တော်တို့ကတော့ရတယ်လို့ကျွန်တော်တို့စူးစမ်းมาဖြစ်တယ်ဒါပေမဲ့အင်အားကြီးအုပ်စုနှစ်စုကကစားနေတဲ့ကြားထဲမှာကျွန်တော်တို့ဝင်ပြီးတော့มาတွန်းရတာတော့နည်းနည်းခက်တယ်ခက်တဲ့နေရာမှာကျွန်တော်တို့ကဘာတွေကို NLD အစိုးရကိုကျွန်တော်တို့ပြောချင်တယ်လဲဆိုတော့ဟုတ်ကဲ့အော်အဓိကဘာလဲဆိုတော့ကျွန်တော်တို့နိုင်ငံတကာဥပမာတွေကျွန်တော်တည်ဖို့ဟုတ်ကဲ့အဲ့တော့နိုင်ငံတကာမှာမျိုးသားပြန်လည်တင်းမြတ်ရေးဒီဘယ်လိုလုပ်တယ်လဲဘလို့လုပ်တယ်လေအဲ့ဟာတွေကကျွန်တော်တို့ NLD အစိုးရကိုယ်တိုင်တကယ်လက်ခံပြီးတို့ဟိုလုံမှအောင်မြင်မဲ့ကိစ္စဖြစ်တယ်အခုသူအနိုင်ရတာလေအများစုနိုင်ရတာအဲ့တော့သူရဲ့အဲသူလုံလို့ခြင်းစိတ်ပေါ့သူရဲ့လုံလို့ခြင်းစိတ်ကဒီအရအဖြစ်ဖြစ်လာတာအဲ့တော့ကျွန်တော်တို့ဗာမြင်ရလဲဆိုတော့ဥပမာတောင်အာဖရိကပေါ့နော် Mandela ENC Mandela ENC နဲ့အဲ့တော့ D Club ဆိုတာလူပြူဆိုတာဒါအမျိုးသားပြည်လည်းတင်းမြဲရေလုတ်တယ်ဒါကဘာလဲဆိုတော့အဲ့ဒါကတကယ်အမျိုးသားပြည်လည်းတင်းမြဲရေဘာကြောင့်ဆိုတော့အသားအရောင်ကွဲပြားမှုကြားလူမျိုးစုနှစ်စုကြားရဲ့အမျိုးသားပြည်လည်းတင်းမြဲရေအဲ့မှာမန်ဒဲလာရဲ့ ANC ပါတီရဲ့ကြိုးစားမှုထက်ကျွန်တော်အမြင်ကတော့လူပြူဆိုတာဖြစ်တဲ့ D Club ဆိုတာရဲ့သဘောထားကြီးမှုကအောင်မြင်စီတာဟုတ်ကဲ့အဲ့တော့ဒီလိုမျိုးဒါကကျွန်တော်တို့တောင်အာဖရိကမှာကျွန်တော်တို့တွေ့ရနောက်တစ်ခုကကျတော့ဘာလဲဆိုတဲ့အခါကျတော့ကျွန်တော်တို့ဖိလစ်ပိုင်ကပေါ့နော်ဟုတ်ကဲ့ဘန်ဆာမိုရိုတွေအော်တိုနောမတ်ရီဂျင်ကိုသမရဒီတာတီးရမနစ်ကသူတို့ပြီးရဟုတ်အဲ့ဒီမှာလဲဒီလိုပဲဒါဒီဘန်ဆာမိုရိုဟိုအစ္စလာမစ်လွမြောက်ရေး the separatist movement ကကာနာရှိတော့1996 Tripoli agreement ရှိတယ်1996 peace agreement ဆိုတော့ agreement နှစ်ခုသူတို့ဖြတ်ချုပ်ခဲ့ရတယ်ဖြတ်ဘလောက်ပဲဖြတ်ချုပ်အဲ့ဒီအချိန်မှာ Christian Filipino တွေက Christian Philippine တွေကသဘောထားကြီးမှုမရှိတဲ့အချိန်မှာမရခဲ့ဘူးဟောဒူတာတေးလက်ထက်ကြတဲ့အခါကျတော့သူတို့ဒီ
separatist movement autonomous region ဘာသာမူရော autonomous region ကဒီနေ့ဟိုပေါက်လာဖြစ်အဲဒါကျွန်တော်တို့တွေ့ရမှာဖြစ်တယ်ဟုတ်နောက်တစ်ခုကကျွန်တော်တို့ကဘာလဲဆိုတော့ federation မှာကျွန်တော်တို့federal democracy မှာကျွန်တော်တို့အခုကဘာမှာကျွန်တော်တို့စံထားကျွန်တော်အနေနဲ့ပေါ့နော်စံထားတာတော့ Swiss federal ကိုကျွန်တော်တို့စံထားတယ်ဟုတ်အဲ့ဟာမှာလဲဘာလဲဆိုတော့သဘောထားကြီးရင်ကြီးမြင့်မှုကိုပဲကျွန်တော်တွေ့ရတယ်ဘာလဲဆိုတော့1848မှာသူတို့ရဲ့ constitution သူတို့ first constitution ကိုသူတို့စရေးတယ်ပထမဆုံးအခြေခံအဲ့လိုရေးတဲ့နေရာမှာစစ်ဖြစ်ပြီးမှရေးတာနော်ဂျာမနီနဲ့နော်ဟိုဟိုဘက်ကပြင်သစ်တွေစစ်ဆက်မှာသူကလူမျိုးလေးစုညီတယ်အများစုကဂျာမန်ပြင်သစ်ကဒုတိယများတယ်တတိယကအီတလီစတုတ္တရာကရိုမိုက်ဒါပေမဲ့အင်အားကြီးတဲ့ဂျာမန်တွေကစစ်ပွဲနိုင်တာသူတို့သိနိုင်ပေမဲ့သူတို့ကဒီသူတို့ရဲ့ဒီ constitution ကိုသူတို့စိတ်ကြိုက်တယ်ရေး။ဘာကြောင့်လဲဆိုတော့တစ်သက်လုံးသူတို့နိုင်တယ်တစ်ချိန်ချင်းပြည်သက်တယ်လို့ EDP တော်ရိုမိုက်တော်တော်သူတို့ကိုပြန်ပြီးတိုက်။အချိန်တိုင်းမကျေနပ်မှုကပြန်ပေါ်ပေါက်လာ။အဲ့ဒီအချိန်မှာသူတို့ရဲ့သဘောထားကြီးမှုက1848 constitution ကိုသူစရေးတဲ့အချိန်မှာသူတို့ရဲ့ဒီသဘောထားကြီးမှုနဲ့အခုဒီနေ့ federal မှာစံပြုတ်လောက်တဲ့ federal စနစ်ကဆွစ်ဇာလန်မှာတော်တော်သွားတွေ့ရအဲ့တော့မလုပ်ရမလဲဆိုတော့ NLD ကသူလုပ်ရမယ့်အတိုင်းဒါအခုသူ landslide သူနိုင်တာပြီနော်ပြီးတဲ့ဒီမျိုးစုနိုင်ငံရေးပါတီအုပ်စုတွေကအခုပို့ပြီးတော့ dead lock တွေမှာပူဝင်သွားပြီနော်ပူစားပြုတ်မှုဟိုအဆုံးဖြတ်ပြီးမယ်ဆိုရင်ဒါမဖြစ်နိုင်အဲ့တော့သူကဘာသဘောထားကြီးမှုပေးရမလဲဆိုတဲ့ဟာပေါ်မှာဒီဟာအဖြစ်ဖြစ်တာဖြစ်အဲ့တော့ NLD ခေါင်းဆောင်တွေရဲ့နော်နှလုံးသားလောက်အဆုံးဖြတ်ကဒီတိုင်းပြည်အဆုံးဖြတ်ဖြစ်လာတယ်အဲ့ဟာကဒီအချိန်မှာအပြောင်းအလဲမရှိဘူးဆိုရင်ကျွန်တော်တို့နောက်ထပ်150လောက်တက်ဆောင်တယ်အနေထားကတော့အလိုအနေထားရှိဟုတ်ကဲ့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 ဟုတ်ပါတယ်ကြာအင်တာနော့ဒါစိုးရင်ဘူပံမော်ရအခြေအနေမျိုးပေါ့နော်ဆရာအဲ့တော့ဆရာလက်ရှိအခြေအနေမျိုးမှာဆိုရင်လည်းဒါကဟို NLD ရဲ့ခေါင်းဆောင်အချို့ရဲ့ပြောကြားချက်တွေကရွေးကောက်ပွဲမတိုင်ခင်တုန်းကပြောကြားချက်တွေနဲ့ဒါအတူတူပဲလို့ကျွန်တော်တို့ဆိုအားမယ်ပုံစံမျိုးပေါ့ဆရာအဲဒါပြည်အောင်စုပါတီဖြစ်တယ်အဲတိုင်းသားတွေအားလုံးစုဖွဲ့ပါဝင်ထားတယ်ဆိုတဲ့အယူအဆမျိုးတွေအဲမူဝါဒမျိုးတွေရှိနေတဲ့ဟာမျိုးကျွန်တော်တို့တွေ့ရမြင်ရတယ်ပေါ့နော်ဆရာတို့ကတော့တစ်ဖက်ကခုနကတော့ပြောသလိုသဘောထားကြီးမှုဆိုတာမျိုးနဲ့ဆောင်ရွက်ဖို့ဆိုတာမျိုးတိုက်တွန်းနေကြတဲ့အခြေအနေမျိုးမှာပေါ့နော်ဆိုတော့ဆရာဟိုကျွန်တော်တို့တိုင်းပြည်ရဲ့အတွေ့အကြုံတွေမှာဆိုရင်မဆာလာခစ်တုံးပါဆိုလို့ရှင်လဲကျွန်တော်တို့ဟိုမဆာလာအမတ်တွေကတိုင်းရင်းသားတော့တိုင်းရင်းသားဒါပေမဲ့သူတို့နဲ့နီးစပ်တော့သူတို့ရဲ့တိုင်းရင်းသားတွေပေါ့နော်ကျွန်တော်တို့ကြဟိုပြီးခဲ့တဲ့ဦးသိန်းစိန်လက်ထက်တုံးပါဆိုလို့ရှင်လဲတိုင်းရင်းသားတိုင်းသားတော့တိုင်းရင်းသားဒါပေမဲ့ဟိုအစိမ့်ဘက်ရောက်တော့တိုင်းရင်းသားဆိုတာမျိုးတွေ ਨੇ ဥပမာပေါ့ဗျာအဲဘယ်လိုပြောမလဲအောင်ကျွန်တော်တို့ကိုဖဲကိုချိုးပြီးတဲ့ခါမှာကိုကကိုဝေပြီးတော့အိမ်ပြင်းရိုက်တဲ့ပုံစံမျိုးနဲ့ပဲဆက်သွားမယ်ဆိုရင်ရောဆရာဟိုခုနကတော့1.50ဆိုတဲ့ဟာထပ်ပို့ပြီးတဲ့ခါမှာဟိုဘယ်လိုပြောမလဲအောင်အငင်းပွားမှုတွေများထိတ်တိုက်တွေးမှုတွေများပို့ပြီးတော့ရှိလာနိုင်မလားပေါ့ဆရာဒီဟာကိုလည်းကျွန်တော်တို့စိုးရိမ်မှုရှိလို့ဒီဟာလေးလည်းဆရာအမြင်လေးသိလို့ပါအမှန်ကတော့ဟိုကျွန်တော်တို့ဘာလဲဆိုတော့အခုသူတို့ကျင့်သုံးနေတာကအခုလက်ရှိပေါ့နော်ဒီပြည်မနိုင်ငံအုပ်စုတွေကျင့်သုံးလို့တာက holding together federalism ကိုသူတို့ကျင့်သုံးလို့တာနော် coming together လို့ခေါ်တဲ့နော်ဒီပြည်နယ်တွေကနေလာပြီးတော့မှကျွန်တော်တို့ sharing power တွေနဲ့ကျွန်တော်တို့ concurrent power တွေ residual power တွေကျွင့်ချက်အာဏာတွေတက်တူပြုအာဏာတွေနော် federal အစိုးရအာဏာပြည်တော်စုဆိုတာအာဏာအနေနဲ့သူတို့လုပ်ချင်တဲ့ဟာမျိုးမရှိဘူး။ဘာလို့အဲ့စိတ်ကိုအရင်သူတို့ဆွတ်သွားမှာ။အဲ့တော့ဘာလဲဆိုတော့ကျွန်တော်တို့ဟိုခုနကျွန်တော်ပြောလို့ပေါ့တမိုင်းကြောင်းသိရမယ်ဆိုတော့ကျွန်တော်အလကားပြောတော့ဟုတ်ပါတယ်။အဲ့တော့ဒီတမိုင်းကြောင်းသိမှကျွန်တော်ပြဿနာဖြေရှင်းနိုင်မှာဖြစ်တယ်။အဲ့တော့ငါကတော့အင်အားကြီးလို့ငါ holding together ငါရဲ့အောက်မှာပဲမင်းတို့လောက်ကြဆိုတဲ့ပုံစံကတော့ဘယ်လိုမှမဖြစ်နိုင်ဘူးနော်။အဲ့ဒီနေရာမှာလဲကျွန်တော်တို့ကဥပမာများများဆိုကျွန်တော်ကြည့်လို့ရတယ်။ဟုတ်။ဥပမာ Soviet Union ခေတ်အခုလက်ရှိတရုတ်ပြည်ပေါ့တရုတ်နိုင်ငံသူတို့ကပွင့်လင်းပြောရင်သူတို့လည်းဒီ federal ပုံစံမျိုးသူတို့အကျင့်သုံးတာပဲ။ဘာကြောင့်လဲဆိုတော့ autonomous region တွေတရုတ်ပြည်မှာဆိုတော့ autonomous region တွေအများကြီးပဲလို့ထားပြီးတယ်။နော်။တို့ကဘာလဲဆိုတော့ hybrid နော်
hybrid or federal ပုံစံမျိုးနဲ့သူကဒီဘိုးဆိုးအောင်သူကမောင်းတာအဲ့လိုတရုတ်ဒီဆိုဗီယက်ခေတ်မှာဆိုရင်ရုရှားကဒီတိုင်းယူကရိန်းတို့ဂျော်ဂျီယာတို့တခြားဟာတွေကိုဒီလိုပဲသူတို့ကဗာလဲဆိုတော့confederate ပုံစံမျိုးတော့တခြားအစိုးရတွေဖွဲ့ပြီးတော့မှအထိုက်အကျောက်တွေလက်ဖွဲ့ပြီးတယ်ကျွန်တော်ဆိုလိုတာက communist တွေ socialist တွေတောင်ဒီလိုပြီးတဲ့ဟာကအခုလက်ရှိဒီမှဒီဗမာနိုင်ငံရေးအစုအဖွဲ့ကဘာလို့မပြီးချင်လဲအဲ့တော့တခြားဥပမာတွေကျွန်တော်တစ်ချက်ကျွန်တော်ပြောပြချင်တာကခုနကလူမျိုးအုပ်စုမတူတဲ့အတိုင်းပြည်တွေစုဖွဲ့ရတဲ့မှာ federal ကိုမပြတ်မနေကမင်းတူကလေးသွားတာကအဖြစ်မှန်ပဲဟုတ်တယ်အဲ့ဟာကိုမချင်းကဲ့ရင်တော့ပြဿနာရှိတယ်။ဘာကြောင့်လဲဆိုတော့ထိုင်းမှာထိုင်းကအမျိုးသားနိုင်ငံလို့လို့ဆက်ဆိုတယ်။ဒါပေမဲ့ထိုင်းတောင်ပိုင်းဖြစ်တဲ့ပတ်တီခုနှစ်ပြည်နယ်အုပ်စုကမလေးရှားကသူကတိန်းလာတာ။ဘာကြောင့်လဲဆိုတော့ကျွန်တော်တို့ဘရင်တောင်ကိုသူတို့လာတိုက်ခိုက်တိန်းပတ်ပြီးအဲ့နောက်ပိုင်းမှာနော်ဒီဗမာ Empire တွေကဗမာမင်းဆက်တွေကထိုင်းကိုတိတ်အနောက်ဆက်မပေးနိုင်တော့နောက်ဆုံးကဘိုးတော်ဖျားနဲ့ဒီဆစ်ပြူရှင်လက်ထက်မှာပဲအနောက်ဆက်ပြေးခဲ့တာရှိတယ်။ကျန်တဲ့ကအနောက်ဆက်ပြေးနိုင်တယ်။အဲ့တော့1950လောက်ကတည်းကဒါကင်းလွတ်သွားတဲ့အချိန်မှာနှစ်တရာအတွင်းမှာသူတို့ကထိုင်းမလေးပြည်နယ်တွေဖြစ်တဲ့အဲဒီမလေးနယ်တွေသူတို့တိတ်နိုင်တယ်။ဒါရဆိုမင်းဆက်ကဟုတ်တိတ်တဲ့ခါကျဒီနေ့ဘာပြဿနာဖြစ်လဲဆိုတော့လူမျိုးမတူတဲ့စုဖွဲ့မှုဖြစ်တယ်လို့ကျွန်တော်ထိုင်းတောင်ပိုင်းမှာမွတ်စလင်ဖွဲ့တဲ့ပြဿနာကဒီနေ့ဒီမပြီးဘူး။အဲ့ဒါကိုကျွန်တော်တို့သိချာသိဖို့လို့ဟုတ်အဲ့တော့အဲ့မှာနော်အဲ့တစ်ချက်နောက်တစ်ချက်ကမနစ်ကပဲအတူတူဖြစ်ပါလဲဆိုတော့နာဂလန်ကိုအိန္ဒိယရဲ့ဒီအရှေ့မြောက်ကပြည်နယ်ဖြစ်တဲ့နာဂလန်ဟုတ်နာဂဆိုရှယ်လစ်နော်အုပ်စုနော်မိုဒီကနေပြီးတော့တီချာသူအော်တိုနောမစ်ပေးရမပေးရင်ကွက်ထွက်တော့ဒါဗမာပြည်ထဲမှာလည်းနာဂအုပ်စုရှိတယ်ကွက်ထွက်တော့မှာသူကသူတိုင်းပြည်ကိုကွက်ထွက်မခံချင်တဲ့အကျိုးရလက်ကိုကြည့်ပြီးတော့မှာ autonomous region သူပေးရတယ်။ပေးရတယ်ဆိုတော့ autonomous region ဆိုတာ federal တစ်စိတ်တည်းတာပေါ့နော်။ federal ပုံစံတစ်စိတ်တည်းတာသူတို့ပေးရတယ်။အဲ့တော့ဆိုလိုတာကဘာလဲဆိုတော့အခုလက်ရှိပြည်တော်စုမြန်မာနိုင်ငံနော်အခုကျွန်တော်နိုင်ငံ institution တွေအားလုံးဥဆောင်ဖွဲ့တွေအားလုံးတတိပြုတင်တာ။နော်တခြားကျွန်တော်တမိုင်းတောင်ဖြစ်ရတယ်ကျွန်တော်ကြည့်ဖို့လို့နိုင်ငံတကာရဲ့ဖြစ်စဉ်တွေကျွန်တော်နားလည်ဖို့လိုတယ်။အဲ့လိုမှမဟုတ်ရင်တော့ကျွန်တော်တို့ပြဿနာမပြီးဘူး။ဟုတ်ကဲ့။တော့မပြီးဘဲဖြစ်ပေးရမယ့်ကိစ္စတွေမှာနော်မြန်မြန်ဆက်ဆက်ကျွန်တော်နားလည်မှုတွေနဲ့ကျွန်တော်အလုပ်လုပ်လိုက်တဲ့တိုင်းပြည်ကိုတိုးတက်သွားမယ်လို့ကျွန်တော်မြင်တယ်။မဟုတ်ဘဲနဲ့မတိုင်းပြည်ကိုပြုတ်ကွဲသွားလိမ့်မယ်ပြုတ်ကွဲသွားလိမ့်မယ်ဆိုပြီးတော့ပုံပြီးထိမ့်ချုပ်လိပုံပြီးပြုတ်ကွဲလိအခုရခိုင်ပြဿနာတာပဲ။ဟုတ်ကဲ့။ရခိုင်ပြဿနာနောက်ဆုံးအပြင်းထန်တော့ခုမပြောင်းလဲကြုံရတာပဲ။အဲ့တော့ထိ ंछ ုပ်နေဈာတဲ့ကနေဖြစ်လာတာဆိုတော့ဒါကျွန်တော်တို့ဒီအရကျွန်တော်အများကြီးသုံးသပ်ဆင်ခြင်ဖို့လုပ်ရဲဆိုတော့ကျွန်တော်ဆွေးနွေးလို့ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ဆရာအဲအဲ့တော့ဆရာတစ်ဖက်မှာကလည်းကျွန်တော်တို့အဓိကကတော့ကျွန်တော်တို့ရဲ့သမိုင်းအတွေ့အကြုံရပေါ့ဆရာအဲကျွန်တော်တို့ကအစိုးရအိမ်ဆုံးကတော့တက်မတော်ပေါ့ဆရာဆိုတော့အခုကလည်း Federal Democracy ပြည်ထောင်စုပြောပြောဒီမိုကရေစီ Federal ပြည်ထောင်စုပြောပြောပေါ့နော်တက်ကဒါကျွန်တော်တို့တိုင်းပြည်ရဲ့အခြေခံဥပဒေတို့ရဲ့သဘောကလည်း14နှစ်လောက်ပဲခံတဲ့သဘောသဘာဝမျိုးဟိုကျွန်တော်တို့အစဉ်အဆက်မျိုးကလည်းတမိုင်းမှာရှိခဲ့တော့ဆရာသူတို့ကလည်းဒီဟာကိုပြောင်းမဲ့ထဲမှာဒါရှိကောင်းရှိနေနိုင်တယ်လို့ဆိုရဲသုံးသပ်ချက်တွေလည်းရှိတယ်ဆရာအဲ့ဒီတော့အဲ့ဒီပြောင်းတဲ့ထဲမှာမှကျွန်တော်တို့အရင်တုန်းကလိုပဲမြန်မာဆိုရှယ်လစ်လမ်းစဉ်ပါတီရဲ့ဒါ94အခြေခံဥပဒေရဲ့အဓိကအသက်ကလည်းစစ်အာဏာရှင်စနစ်တည်မြဲရေးအခု2008ကလည်းဒါတည်မြဲရေးပေါ့နော်အဲ့တော့ Federal Democracy ပြည်ထောင်စုဆိုတဲ့ဟာကိုအခြေခံဥပဒေပြင်ပြီးတော့သွားတဲ့ဟာမှာလည်းအဓိကကြောရိုးကြတဲ့ဟာတွေကစစ်အာဏာရှင်စနစ်တဆိုးရှိရေးဆိုတဲ့ဟာမျိုးပဲဆက်သွားအောင်မယ်ဆက်ဖြစ်သွားမယ်ဆိုရင်ရောဆရာအခု NLD အနေနဲ့ဘလောက်ထိတာဝန်ဒီဟာအပေါ်မှာတာဝန်ကြီးမယ်လို့ဆရာအနေနဲ့ထောက်ပြထားလို့တာမျိုးရှိပါမလဲဗျ။ဟုတ်ကဲ့။အခုဟာကဒီအခြေခံ2008အခြေခံဥပဒေကိုဘယ်လိုပြင်မလဲပေါ့။အဲ့အပေါ်မှာဒီအဖြေကကျွန်တော်တို့ကပြောရမှာဖြစ်တယ်။ဟုတ်ကဲ့။ဘယ်လိုပြင်မလဲဆိုတော့ NLD ကဘယ်လိုစပြီးတော့မှလုပ်မလဲပေါ့နော်။လုပ်မလဲဆိုတော့အတိုင်းတာမှာသူ့ရဲ့ချင်းကပ်ပုံကအရေးပါတယ်။ဟုတ်။သူ့ရဲ့ချင်းကပ်ပုံလွှဲရင်ဒီဆက်အာဏာရှင်စနစ်ကဆက်ပြီးတော့မှတည်ဆုရှင်ဦးမှာပါ။အဲ့တော့ကျွန်တော်တို့ကဘာလဲဆိုတော့အပေးယူပေါ့ bargaining ကျွန်တော်လုပ်ဖို့ကြွန့်ကျင်ဖို့လိုတယ်အပေးယူလုပ်ဖို့လိုတယ်အဲ့တော့
ถ้ามาดูสักคนในเมื่อหลังจากนี้จะช่วยกูจันโรว่าพูดบีนะพูดบีบุลูเลยถ้าเป็นจันโรว์โลจีเนียไปกูจันโรว์สวัสดีน้าบุกไปนี่เลยจันโรว์เสียเอ๊ะข้าจะรอถ้ามาดูสักคนในเมื่อหลังจากสุริยาก็บาลีสุริยาจันโรว่าพิชามาพินพิชามาสุริยาข้าจะรอตัวเลยจันโรว่าลงมาไปท้าลุติสมดีเนาะไปท้าเชนเนี่ยส่วนใหญ่ตู้เชมูไนเนี่ยยาสูบก็สมัยสิบปีแล้วถ้าเราจะโน่นได้เรียบร้อยเนาะเชมูไนเนี่ยยาสิ่งยาเลยไปกระซ่าเชมูไนเนี่ยยาตามสิบปีส่วนใหญ่จะโน่นรู้ว่าไอ้ผมมาจะโน่นอุบลีเจ้าเนี่ยจะโน่นแล้วเจ้าหนูจะโน่นพูดไม่ยากแล้วแล้วเจ้าหนูพูดไม่พูดสูเลยฮะตาตู้จีเบย์ย่อความไม่ตัวหรือว่าตัวจูบจะก้าวพูดไม่พูดจะโน่นเปล่าหรอกนั่งเงี้ยดิสิ่งกูทิ้งชั่วบูด้วยนั่งเงี้ยอากงตะการีพูดมาดูละเออเอร่าพาเลสุโรเอร่าขัดตัวเมียแม่ตีกรอหนามเลวจนเราเดือดร้อนไปเอร่าพาเลสุโรที่เป็นตะเพ็มมาจนเราเฟดเวสัยยาเพรสเบอรี่อากงเดือดร้อนตั้มตัวก้าพูดเล่นพี่เองดูเนี่ยจนเราตัวยินสัยพิชเช่ในเมียจีลาไอ้นี่เนี่ยเป็นตัวรู้จันโรวิตรอลุกใครมันรู้เลยไอ้เราเฟรนด์เราใช้ยาอากงเพรสเบอร์อากงลูบูสุเรฮากูอันนี้เลิกกูลงไอ้เราอินเทอร์เน็ตมาตั้งไปอินเทอร์เน็ตมาตั้งลูบีเอจฉิมาใจไหมเดี๋ยวจะอิทธิฉิมาตีทำไมแม่ในยุตมารีเอจะเอาตีที่เอาตีชาสามีผู้รู้เลยจะจันโรอันนี้จันโรเปลี่ยนไอ้เราตู้เลยหลังยาวขึ้นนะตู้ทั่วตาจันโรลงมาทั่วตาเรื่องนี้มาตู้ว่ามันนี่เจ้าหน้าบ้านอุสุเรอันนี้ถ้าพี่เราเอาจุนรัวที่เป็นการนั่งยี่อากงที่สาวเบียที่สาวเบียมันจะยุ่งเอาไปเอาในมือยุ่งเอาไปส่งเช่นในไปตัวผมไม่เอาที่เป็นการเข็นเช่นนี้พี่เราสุสัยเข็นเช่นนี้ปูบีอากงเราอุปมาจะเช่นอุปมาจะเช่นจันทร์จะคู่อุปมาจะคู่จันทร์เปล่าคือช่วยเอาคนในเราตำราอยู่เอาคู่ทานที่ช่วยเอาเดียวจันทร์ยังอ่ะจันทร์อินเดียมันจันทร์เยอะกว่าแต่สายาปีเนี่ยลิมิวซิลิโอเทรนนิ่งเบบี้เรามาตู้สายาปีเนี่ยมาตู้ทรีโอดิวขนาดจีอาพีเฟเดรอลเพรสเบอร์จะช่วยอามาเก้าหน้าไปอยู่ละแล้วอาเก้าหน้าเนี่ยส่วนใหญ่แล้วแต่บริวารเนี่ยแหละก็ตู้ชีมาตัวเนี่ยอันนี้ทำอยู่พี่ตัวสูงตัวไอ้นี่เนี่ยจะตัวทิ้งชั่วบุรุษเลยแล้วจะน้องผู้มาทำกูไปด้วยแล้วแต่ชาลุ่ยใช่ไหมที่ไอ้นี่เนี่ยจะตัวลูกบุรุษไอ้อะตัวจวนเจี๊ยบปานน่ะบุรุษเลยมาลูกได้เนาะเนี่ยอ๋อเนาะตัวตะพีพีเส้นชิงจันทร์ตัวบุลูเลยแล้วก็ตั้มตัวก็ตัวดีก็ปาร์ตตุ้ดเช่นตามบุตรไปเนาะตัวเอตั้มพามีดาวดูเช่นตามบุตรไปดีก็ตุ้ดเบี้ยวเนี่ยเลยเอร่าแล้วไอเช่นตามบุตรไปจันทร์รูพาลูกบีพาลูกบีมีเลสุริยะไปเส้นนั่งเราสิบวัยข้างกันนาฬิมาเลยจันทร์รูที่ชาบัวระเจ้าเลยจูดีสาวบุลูเลยเอลูบีเลยจันทร์รูเช่นกันไอนี่เนี่ยเป็นตั้มตัววิตรอลุงจันทร์รูมีอะไรเนาะจันทร์รูเป็นสุริจิโอเคดีไอ้นี่ลูกยูซามิโอตะคู่นี่จโนดาติชาโรมะลีลาบูเตบาโอเสียจาบูนาวะเวจโนชื่อนี่ได้ดาบาเสียสรุปดิวัตตปากะตินเนี่ยโหซีนคันตาตะคู่ชื่อเดลูกแลจโนจาบูเลยเสียจาบูเลยสรว่าโหติชาจโนมะลีลายาเตลูกจโนอะราโหว่าโหเต้คันไคมามาจโนไม่เปียวเยดาบาเสียสรุปดิว่ามาปิยาสนิทลูกหาမျိုးเนี่ยတက်ဟိုလွတ်တော်ရဲမှာရှိနေတဲ့25ရာခိုင်နှုန်းကိုအလျှော့ပြီးတဲ့အခါမှာတစ်ဖက်ကလည်းကျွန်တော်တို့ဒါငင်းငယ်လုပ်ငန်းစဉ်နဲ့တပ်ပေါင်းစည်းလေးလိုဟာမျိုးဆောင်ရွက်ဖို့ဆိုတဲ့အဲဒီဝင်းဝင်းပုံစံမျိုးနဲ့ဒါဟိုရေဘူအားဖြင့်ကျွန်တော်နားလည်ထားမိတာလေးကိုကျွန်တော်ပြောဟိုကျွန်းတွေ့ကြည့်တာပါဆရာအဲ့လိုမျိုးလမ်းကြောင်းမျိုးအယူအဆမျိုးနဲ့များဆင်တူတာမျိုးလားဗျဆရာသူ့အတွက်ဟိုထွက်ပေါက်ပြီးဖို့ဆိုတဲ့ဟာမျိုးပါလေဆရာကျွန်တော်တစ်ချက်ပဲကျွန်တော်ဥပမာဒီ25ရာခိုင်နှုန်းကသူဘယ်လောက်ထိမျက်နှာပြောင်ပြောင်သူနေနိုင်မလဲအဲ့အဲ့တစ်ချက်ကိုကျွန်တော်အရင်စဉ်းစားကြည့်အောင်ဟုတ်ကဲ့ဟုတ်ကဲ့ဟို28သွားဟုတ်လုံးဝကျွန်တော်နောက်20ပြည့်သူမျက်နှာမပြောင်နိုင်တော့ဘူးပဲဒါကျွန်တော်ဖွင့်လင်းပြောတာနော်နိုင်ငံတကာအခြေအနေရဆိုရင်သူတယောက်နဲ့ TD ခတ်တီတီနဲ့မြောက်ကိုရီးယားလူသူဆက်ထိုင်နေတာပေါ့နော်အဲ့ဒါလဲကျွန်တော်တို့ဒီဘက်က Federal Principle ကိုဘယ်လောက်ပြင်ဆင်တဲ့ပုံမှန်မူတည်တယ်ဆိုတဲ့ဟာကပေါ်လာတယ်ဟုတ်ကဲ့အဲ့တော့ तू ကဘယ်လောက်မျက်နှာပြောင်းမလဲအခုဒုတိယချိန်လေးတော့ तू မျက်နှာပြောင်းအောင်โอเคဟောဒါနဲ့ဆို3ချိန်3ချိန်တော့ तू မျက်နှာပြောင်းအောင်4ချိန်ဆိုရင်အဲ့အဲ့အနေသားတွေကကျွန်တော်တို့ဒီဘက်ကလောရမယ့်အလုပ်ကိုလောရမှာ
ကျွန်တော်ပြောလို့တာဟုတ်ကဲ့ကိုကကဘာမှမလုပ်ပဲလူမျိုးတော့မောင်းမောင်းမထုတ်နဲ့မောင်းထုတ်လေတိတ်တိတ်ပဲဖြစ်ဒါပေမဲ့အချိန်တိုင်သူကတော့အခက်ခဲသူ့မှာရှိတယ်ဟုတ်အဲ့ဒါကတော့ကျွန်တော်ကအခုဒါထုတ်ပြောလိုက်တာတိတ်တော့မကောင်းဟုတ်ကဲ့ကိုရှင်းပြောရင်သူကရေရှည်သူထိုင်လို့မရအောင်ထိုင်လို့မရအနေထားမှာကိုကဒီဘက်ကအားကောင်းအောင်ကိုပြင်ဆင်လိုက်ရင်သူကအေးစေသူတိတ်ကသူဆဲနေတယ်သူတော့ဟုတ်အဲ့ဒီလမ်းကိုကျွန်တော်တို့ကကျင့်သုံးဖို့လိုတယ်အဲ့တော့ကျွန်တော်ဒီဘက်မှာမလုပ်ပါဘူးဘုံကကျွန်တော်တို့အခုပြောပြောနေတာဘုံက436ပေါ့နော်436ပြည့်စုံတယ် certified plus one plus one ကိုပဲပြောနေတယ်နော် 50 plus one ကိုအများကြီးရှိတယ်လေအဲ50 plus one ကိုဟို certified plus one ကစုစုပေါင်းဘုံက93ခုပဲရှိတယ်ကျက်တဲ့ဟာအများကြီးကျွန်တော်တို့ဘာလို့မလုပ်နိုင်အဲ့တော့ကျွန်တော်အမြင်နဲ့ပြောတာတခုရှိတယ်ကျွန်တော်ကျွတ်တော်ကိုယ်စားလှယ်တော်တော်များများနဲ့နိုင်ငံရေး institution တော်များမိနေတာတခုရှိတယ်။အဲ့ဒါဘာလဲဆိုတော့ဇယားတစ်စ်လို့ခေါ်တဲ့ပြည်တော်စုဟိုဟိုလုဥပဒေပြုမှုအာဏာပြည်တော်စုဥပဒေပြုမှုအာဏာကနေဇယားတစ်လို့ခေါ်တဲ့ပြည်နယ်နဲ့တိုင်းဒေသကြီးဥပဒေပြုမှုအာဏာရွှေ့လို့ရတယ်ဘယ်လိုနော်ဒေသစုနဲ့မညီတဲ့ဟာဒီဘုံကြီးအဲ့ဒါတွေအားကောင်းလှုပ်ခြင်းအပြင်ဖက်ဒရယ်ရုံလုံးကြွလာရင်ဒီလူတွေဘလို့လို့ဆက်ပြီးမျက်နှာပြောင်းနေကြကျွန်တော်ကအဲ့ဒါပဲကျွန်တော်ပြောရှင်ဟုတ်တယ်နော်အဲ့ဒီအပြင်ကျွန်တော်လုတ်ပိုင်ခွင့်မြင့်ချရပြီဟိုဘက်ကလည်းရိုးရိုးတော့မှာပေါ့ဟုတ်တယ်တော့အဲ့ဒီဟာကိုကျွန်တော်ကြိုးစားဖို့လိုတယ်ဒါကတော့အခု energy source ကပြင်ဆင်ထားပြီးသားဖြစ်ပြင့်မယ်ပြင်ဆင်ရတာတည်ဘူးဆိုရင်လည်းကျွန်တော်နဲ့လက်တွဲပြီးလောအောင်ကျွန်တော်အနေနဲ့ဖိတ်ပါဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ပါဆရာအဲ့တော့ဆရာနောက်ဆုံးအနေနဲ့ကတော့ဆရာဒါကျွန်တော်တို့တွေဆရာတို့တွေလည်းတက်ဆွမ်းတလောက်ပေါ့ဆရာဒါ brainstorm လုပ်ပြီးတဲ့အခါမှာတို့အနေနဲ့လည်းထည့်သွင်းစဉ်းစားနိုင်အောင်ဆရာပြောသလိုပါပဲဗျဟိုဟိုအတွေ့လေးဝင်သွားတာမျိုးပဲဖြစ်ဖြစ်ပေါ့နော်အဲ့လိုမျိုးလည်းကျွန်တော်တို့ကရည်ရွယ်ပြီးတဲ့အခါမှာစီစဉ်တင်ဆက်ပေးနေရတာပေါ့ဆရာအဲ့တော့ဆရာနောက်ဆုံးကျွန်တော်တို့ပြန်ချုပ်ရမယ်ဆိုရင်တော့တကယ်လှုပ်ချင်တဲ့စိတ်နဲ့တည်တည်ချာချာလေးလှုပ်ဖို့ပဲတိုက်တော့တော့မလို့ပြနေတော့အဲ့ဒီအပိုင်းကိုအဲ့ဒါအတွက်ကိုဆိုရောဆရာနောက်ဆုံးအနေနဲ့ဒါအင်မတန်မှလည်းတာဝန်ကြီးလေးလာတဲ့အတွက်ကြောင့်ကျွန်တော်လည်းဒီဟာကိုပြောမေးရတာဖြစ်ပါတယ်ဆရာဆိုတော့အဲ့ဒါလေးကိုလည်းနောက်ဆုံးအနေနဲ့ပြောကြပေးပါအောင်ခင်ဗျာဆရာတိုက်တွန်းပေးပါအောင်ဗျဟုတ်ကဲ့ဟုတ်အဲ့တော့ကျွန်တော်ဥပမာတစ်ခုပြောပြဟုတ်ကဲ့ဆရာခုနကဗာလဲဆိုတော့ကျွန်တော်တို့တွေကမဲနေတာကလက်တော်နိုင်ငံရေးကိုမဲနေဟုတ်ကဲ့အဲ့တတော်နိုင်ငံရေးနဲ့အဲဘာမှလုံးမရပါဘူးကွာ2008ခေတ်ကဥပမာဘာလို့လုံးမရပါဘူးဆိုပြီးတော့ပြန်ထိုင်နေကြအဲ့ဒါကအလွယ်ကြီးပြဟုတ်ကျွန်တော်တို့ကဘာလဲဆိုလွတ်တော်နိုင်ငံရေးကလွတ်တော်ပြည်မနိုင်ငံရေးရောကျွန်တော်တို့ကအလုပ်လုပ်တတ်ဖို့လိုတယ်အခုလက်ရှိဒီနယ်လူမျိုးစုဟိုပါတီအားလုံးဒီပါကလုံလောက်တဲ့အနိုင်ရမှုမရှိဘူးโอเคတော့ဒါကလက်ရှိပတိဖြစ်နေတဲ့အရှိတရားအဲ့တော့ကျွန်တော်တို့ကဘာလုပ်လဲအဲ့အရှိတရားကိုထိုင်ကြည့်ပြီးကျွန်တော်တို့ကဒီလိုပဲနေမယ်ဆိုရင်ပြစ်ပေါ်တုတ်တက်မှုကမရှိဘူးအဲ့တော့လွတ်တော်ပြင်ပကိစ္စကိုကျွန်တော်တို့စူးစမ်းဖို့လိုတယ်ကျွန်တော်နိုင်ငံရေးဆိုတာလွတ်တော်နိုင်ငံရေးတစ်ခုတည်းမဟုတ်လွတ်တော်ပြင်ပဒါအပြင်လူထုနဲ့တည်းထိတွေ့ဆောင်ရွက်ချက်တွေပေါ်မှာလည်းအများကြီးဒီအကျုံးဝင်တာဖြစ်တယ်ဟုတ်ကဲ့အဲ့တော့2008အခြေခံဥပဒေမှာကျွန်တော်ကြည့်ရလွတ်တော်နိုင်ငံရေးကိုကျွန်တော်တစ်ချက်လေ့လာကြည့်ဟုတ်ကဲ့ဒီတော့လွတ်တော်ကိုယ်စားလှယ်မှသာလေဥပဒေတွေရေးဆွဲမှာအိုင်မီကောင်ကအားလုံးကိုကျွန်တော်နည်းနည်းမေးချင်တယ်ဟုတ်ကဲ့အဲ့တော့နိုင်ငံရေး institution နဲ့ဘာလုပ်မလဲ separation of power separation of power လို့ခေါ်တယ်နော်အာဏာသုံးရပ်မှာနော်အဓိကလွတ်တော်ပြင်ပကဘာလဲဆိုတော့ executive မလုပ်နိုင်ဘူးနော်ဒါ judicial လို့ခေါ်တယ်တရားစီရင်မလုပ်နိုင်သူလုပ်နိုင်တာဘာလဲဆိုတော့ဥပဒေကြီးလုပ်နိုင်အဲ့သုံးခုစလုံးမှာလေဥပဒေကြီးရဲ့အချုပ်ဟုတ်အဲ့တော့ဘာလဲဆိုတော့လွတ်တော်ထဲကဘီးကော်မတီနော်ဥပဒေချင်ကော်မတီနဲ့လွတ်တော်ပြင်ပနိုင်ငံရေးပါတီတွေနော်ဥပဒေတိဆောက်ရေးပြုပြင်ရေးဖျက်သိမ်းရေးတွေဆွေးနွေးလို့မရဘူးနော်အဲ့ဟာကိုစူးစမ်းခြင်းအပြင်ကျွန်တော်တို့ရဲ့နော်လက်သွားတယ်နော်နိုင်ငံရေးလေဟာနဲ့ကျွန်တော်တို့ပြန်ပြီးဖြည့်လိုက်ရဒါကျွန်တော်တိုက်တွန်းလိုတဲ့အချက်ပေါ့နော်ဟုတ်ကဲ့ဟောကျွန်တော်တို့အဲ့လိုလောက်လာရင်လေလက်ရှိတော့လွတ်တော်ဟောမှာရှိနေတဲ့တောင်ရှိသူတွေပေါ့နော်အနိုင်ရပါတီနော်တစ်ဖက်သက်အမြင်နေရလေမဆုတ်ဖြတ်ပါဘူးခင်ဗျားတကယ်တိုင်းပြည်ကိုတကယ်တိုးတက်ချင်ရင်တော့ဒီကိစ္စတွေအလုပ်လုပ်ဖို့လိုတယ်ဒါကတော့ကျွန်တော်အားလုံးကိုကျွန်တော်မှတ်ချက်ဟုတ်ကဲ့
โอเคโอเคโอเคပါဆရာအခုလိုမျိုးကျွန်တော်တို့ရဲ့ဆက်သွယ်မေးမြန်းအောင်ပေါ့เนาะဆရာအချိန်ပေးပြီးတော့ဖြည့်ကြားပေးခဲ့တဲ့အတွက်လည်းအထူးကျေးဇူးတင်ရှိတဲ့အကြောင်းပြောကြားရင်းနဲ့ဆရာနောက်နေ့တွေမှာလည်းနောက်ထပ်ပေါ့เนาะကျွန်တော်တို့ဒါတန်းသားတွေရဲ့ဒါမြို့သားတန်းသူရေးပြီးတဲ့အခါမှာကျွန်တော်တို့ကိုပိုင်းပြဋ္ဌာန်းခွင့်တွေဒါပြပြဝဝရရှိရေးအတွက်ပေါ့เนาะဆရာကျွန်တော်တို့ဒါဆက်သွယ်ပြီးတော့မေးမြန်းတဲ့အခါမျိုးတွေမှာလည်းပါဝင်ပြီးတော့ဆွေးနွေးပေးဖို့ဟာအတွက်ပန်ကြိုင်းနဲ့ကျွန်တော်ရဲ့အစီအစဉ်လေးကိုဒီညမှာပဲအဆုံးသတ်ခွင့်ပြုပါခင်ဗျာဆရာပြဟုတ်ကဲ့ပါဗျာဟုတ်ကဲ့ကျေးဇူးတင်ပါဟုတ်ကဲ့ပါဆရာဟုတ်ကျေးဇူးများတင်ပါတယ်ဟုတ်ကဲ့ပါဗျာဟုတ်ကဲ့ပါဒါတော့ပေါ့နော်ကျွန်တော်တို့ဒါမြို့သားဒီမိုကရေစီအဖွဲ့ချုပ်အနေနဲ့ပေါ့နော်လာမယ့်ဒုတိယသတ္တန်ကာလအတော်အတွင်းနဲ့မှာကျွန်တော်တို့အရေးအကြီးဆုံးဒါအကောင့်ထေပေါ်ဆောင်ရွက်ရမယ့်မြို့သားညီညွတ်ရေးမြို့သားပြန်လည်တည်မြဲရေးဆိုတဲ့လုပ်ငန်းစဉ်တွေမှာပေါ့နော်ကျွန်တော်တို့တိုင်းရင်းသားနိုင်ငံရေးအင်အားစုတွေနဲ့ကြားမှာပေါ့နော်ဘလိုမျိုးကျွန်တော်တို့အရေးကြီးတဲ့မူဝါဒတွေကိုပြောင်းလဲပြီးတဲ့အခါမှာလက်တွေ့အကောင့်တွေပေါ်ဆောင်ရွက်ဖို့တွေလိုအပ်နေမလဲဆိုတဲ့အကြောင်းအရာတွေနဲ့ပတ်သက်ပြီးတဲ့အခါမှာကျွန်တော်တို့ကချင်မျိုးသားကွန်ကရက်ပါတီရဲ့ဥက္ကဋ္ဌဖြစ်သူပေါ့နော်ဒေါက်တာအမ်ကောလာကိုကျွန်တော်တို့တိုက်ရိုက် live အနေနဲ့ကျွန်တော်ဆက်သွယ်ပြီးတဲ့အခါမှာမေးမြန်းတင်ဆက်ပေးခဲ့တာဖြစ်ပါတယ်ခင်ဗျာ MCN သတင်းဌာနအနေနဲ့ပေါ့နော်ကျွန်တော်တို့ဒါမနက်ဖြန်ကစတင်ပြီးတော့ဆိုလို့ရှိရင်လည်းဒါကြာရောက်မကြာခင်မှာပဲရောက်ရှိလာတော့မယ်ကျွန်တော်တို့နှစ်တရာပြည့်မျိုးသားနေ့ထိမ့်မှအထူးစီစဉ်တွေကိုလည်းကျွန်တော်တို့စီစဉ်တက်ဆက်ပေးဖို့ရှိနေတဲ့အကြောင်းကိုလည်းကျွန်တော်ဒါသတင်းကောင်းပါတင်ပြရင်းနဲ့အစီအစဉ်လေးကိုဒီညမှာပဲအဆုံးသတ်ခွင့်ပြုပါဗျာ MCN သတင်းဌာနရဲ့ရုပ်မြင်သံကြားအစီအစဉ်တွေကိုရှုစားအားပေးခဲ့ကြတဲ့အတွက်အထူးကျေးဇူးတင်ပါတယ်ခင်ဗျာ